Bruno, só uma candidata ali. Namo Namo Bhagavato tathagata Arahato Sammasambuddhassa. Namo Namo tathagata Bhagavato Arahato Sammasambuddhassa. Namo tathā Bhagavato Arahato Sammasambuddhassa. Sammasambuddhassa. ဦးဇင်းတို့သုတ်တန်တပိဋကကဥဒ္ဒံပါဠိတော်မှာလာတဲ့အဇကလပကဖြစ်အဲ့တုတ်တို့ဦးဇင်းတို့ပြုစောရအောင်နော်တို့တို့လေးဒေဝမေတုတန်စပြီးတော့ပေါ့နော်ဧဝမေတုတံဧကံကံတမယဘဂဝါဘပဝါဝယံယရရတိအဇကလပကေစေတိယေအဇကလပကတာယခယတထာာဘဝနဘေဝနီเอนาเอนาโอขอปาณปาานาสัมเยอเมนนาีนาภะคะเอวกาวาตัตตันรัตตาันตปาารกาาธาทีคนีิมทิาตัยปะยันอโภอคโภาคเตานิเตยโนโหติเอเตโวสาตาเอกาเตมาลิตัตงังพุทธาพุทธยาะยติะติอตถถาาคตอาซาอาซากกัลละาโกปะเยโเคยโคภะคะตวถาะโตปะตะอะยังยังสัพพสัิสตะตัตงตาโลโลมัสมสาังคัตตะโอลุปาเทตุกมาาโมคัตตะเยเอนะนภะะคะวปะะกะวาเตเตนุลปัางติงเตกัมจะมีอุอุปาปาติเงตกัระมอะิเมตปะาภะคะวะโตอาวิดูเรขะโตอคุโตอะกุตโละคุโมติติอะตะกุคุตะปะและกุลตะิคุกะลิกันอากาอากาปติเอโตอุปาเตติอะเมตนะมาันทิตาติโสตาติติอะถาอะโคโตภะคะวตะะวังเอตัติมตะานมาะตังวิเดตะวะตปาายะยังเวลาลยาะยังอิอิมังมังพุอุทธตาตนัังงพุทธอุาตนิาเมติยะถาตะเกตุตุธัมธเมัมเมตุตุอาอารระกุตุโหโหติติมะโนยะเมโนอัอตะถาเอตังตังวิตาสอุิตงตาสเตาปะกุลตะิคงุสลิาสติพุทธะตดะีคุตลิิดะตะตะมันมันဥဒ္ဒနုကေဒီဟာလေးသုံးကောက်ပူဇော်ရတာပေါ့မြတ်စွာဘုရားရွှေနှုတ်တော်ကနေပြီးတော့ဖွင့်ထားတဲ့ဂါထာလေးပေါ့ပါဠိတော်ဆိုတာကတော့ဟိုမြတ်စွာဘုရားရွှေနှုတ်တော်ကနေဖြစ်ပေါ်လာတဲ့တရားလေးတွေပေါ့ဥဒန်းကျူးတဲ့စကားလေးတွေပေါ့နော်ဒါလေးကဥဒ္ဒနုနှစ်ခေါက်ထပ်ပြီးပူဇော်ကြတာပေါ့နော်ใช่ไหมครับยะถาตะเกตุธัมเมตุอาระกุโหติยะมะโนอะถาเอตังปิตาสินสาปะกุลินสาติพุทธะติติยะถาตะเกตุธัมเมตุอาระกุโหอติดียะมะโนเยมันนออคถ่ะาเอกอีังกาปิตาอีสิกงาสสิางปกุลินอีสมาีกาติโวตอีติกาติอีกาติติดาวุฒิโนมัสสวาอพายาตชมูันปาณีဖြစ်ပေါ်လာတဲ့စကားတော်ตเนาัะวဒါလေးကဟောเอกันตมยันเนี่ยเอวเมตุตันเอกันตมยันบะกวาปาวายันဆိုဒါปาวาปีပေါ့เนาะဦးဇင်းတို့တောအဋ္ဌိပြည်တို့ဝေသာလီပြည်တို့ဗာရာဏသီပြည်တို့ဒါကတော့ပါဝါမြို့
ပေါ့နော်မြတ်စွာဘုရားပါဝါမြို့မှာသတင်းသုံးတော်မူတဲ့အခါတုန်းကပေါ့နော်အဇကလာပကေတဲ့စေတီရေစေတီရေဆိုတာကတော့ဦးဇင်းတို့အခုလိုဇေဒီတွေတော့မဟုတ်နိုင်ပါဘူးစေတီရဆိုတာပူဇော်တာပေါ့နော်သူကအဇကလာပကတယက္ခတဘဝနေတဲ့အဇကလာပကတဆိုတဲ့ဘလူးအမိရတဲ့ဘလူးရဲ့ဘုံဘိတ်မှန်ပေါ့နော်ဟောအဇကလာပကေတဲ့အဇကလာပကအမည်ရှိသောစေတီရေတဲ့စေတီ၌မြတ်စွာဘုရားအဲ့နာမှာသတင်းသုံးလုံးကပေါ့နော်ပါဝါပြီးမှာဟိုဘာဖြစ်လို့လဲဆိုတော့ဒီအဇကလာပကတယက္ခတအဲ့ဘလူးရဲ့နာမည်ကဘာလဲဆိုတော့အဇကလာပကအဇကလာပကေတဲ့အဲ့ဒီနေရာကိုလည်းအဇကလာပကရက်လို့ခေါ်တာပေါ့နော်ဘာဖြစ်မလဲသစ်ပင်တပင်ပဲဖြစ်နော်သစ်ပင်တပင်မှာဗိမာန်တစ်ခုရှိတာပေါ့ဦးဇင်းတို့ဒီမှာလည်းပဲသစ်ပင်ကြီးတွေရှိတယ်ဆိုလို့ရှိရင်အဲ့ဒီသစ်ပင်ကြီးမှာတွားတွားပြီးပူဇော်တာစေတီယဆိုတော့ပူဇော်တာပဲဦးဇင်းတို့ဟွာတွေမှာရှိတယ်စာရည်ထဲမှာရှိတယ်စေတီယရုက္ခဆိုတော့ဟိုဒီသစ်ပင်ကိုရုပ်ကစိုးတွေရှိတယ်ဦးဇင်းတို့မြန်မာတွေလည်းပူဇော်ကြပါတယ်ညောင်ပင်တွေပူဇော်တဲ့နေရာပေါ့နော်ဒီနေရာတွားပြီးတော့ညောင်ပင်မှာတွားပူဇော်တယ်ကြောက်တဲ့ခါကျတော့ပူဇော်ရပေါ့နော်ဒီဘလူးကိုလည်းပဲသူကဒီဘလူးကသူကတကိုးလဲကြီးတယ်လို့ပြောတယ်တကိုးကြီးတယ်ပေါ့တကိုးလဲကြီးတယ်ကြမ်းလဲကြမ်းကြုတ်တယ်ရက်လဲရက်ဆက်သူနားလာလို့ရှင်လည်းပဲဒေါသလဲကြီးတယ်စားတာပေါ့နော်လူတွေက6လန့်နဲ့6လန့်နဲ့ခါကျလူတွေကကြောက်ပြီးတော့သူ့ကိုပူဇော်ကြတာပေါ့နော်ပူဇော်တယ်ပူဇော်တော့ဘာနဲ့ပူဇော်လဲဆိုတော့သူ့စိတ်သားတွေဘာတွေနဲ့ပူဇော်တယ်ပူဇော်တာပေါ့အဲ့တော့သူကအဲဒီစိတ်သားကိုတော်တော်ကြိုက်တယ်ထင်ဒီလူကဒါကြောင့်မို့သူ့ကိုလည်းအဇကလာပကဘလူးလို့ဆိုကြတာပေါ့နော်စိတ်သားကြိုက်လို့ခင်တာပေါ့နော်ဦးဇင်းတို့အိုးဦးဇင်းတို့နယ်ဘက်တောင်မှဆရာတော်ကြီးတွေဟိုဆရာတော်တစ်ပါးဟိုသူတို့အချင်းချင်းနေခေါ်တာပေါ့နော်ဆရာတော်တစ်ပါးကသူကကြက်လေးတွေဆိုလို့ရှိရင်တနာလို့မွေးတာမွေးတဲ့ခါကျတော့ဟိုဆရာတော်ကြက်မြင်လို့ရှင်မနေနိုင်ဘူးတေချာအစာကျွေးတယ်တေချာမွေးတယ်အဲ့ဆရာတော်ရဲ့ဘွဲကဘာလဲဆိုတော့ဥကောဝိတာသူ့ဘေးနားကသူနဲ့ရွယ်တူပေါ့နော်အခုတော့ဆရာတော်ကြီးရဲ့အသက်90လောက်တော့ရှိပါသူနဲ့ရွယ်တူတငယ်ချင်းတွေကသူ့ကိုကြက်ကောလို့ခေါ်တယ်ဘာလို့ကြက်မွေးလို့နောက်ဟိုအဲ့နားကလည်းဆရာတော်တစ်ပါးရှိတယ်သူကလည်းပဲဘွဲတူဘွဲတူတဲ့ခါကျတော့သူတို့ကအမည်နာမတွေတက်တက်ခေါ်တာပေါ့နော်အဲ့ဆရာတော်ကျော်ဘာလို့လဲဆိုသူကလိတ်သားကြိုက်လို့သူ့လိတ်သားလာလာကတ်လေသားကြိုက်လိုက်တော့သူ့လိတ်ကောလို့ဆရာဒီဘလူးကလည်းပဲဒါစိတ်သားကြိုက်လို့ပေါ့သူ့ကိုကျတော့လေစိတ်သားဘလူးเนาะအဇကလာပကဘလူးလို့နော်အဲ့ဒီနေရာမှာသူတစ်နှစ်တစ်ခါပူဇော်ကြတာပေါ့ပူဇော်ကြတဲ့ခါမှာဒီစိတ်တည်နေပူဇော်စိတ်တည်နေပူဇော်တယ်လို့အထက်ကဆရာကြီးကဒီလိုဆိုတာပေါ့တချို့ဆရာတွေကလည်းပဲသူပူဇော်တဲ့အခါကျတော့စိတ်အတန်လို့အမည်ပြုပြီးပူဇော်လို့အဇကလာပကလို့လည်းခေါ်တယ်ပဲ။ဇေဒီဆိုတာကတော့ဦးဇင်းတို့ဒီမှာဇေဒီကြီးတွေပုံစံမျိုးတော့မဟုတ်ဘူးပေါ့နော်။ဒီသူအဲ့ဒီဗိမာန်နေရာမှာတွတ်တော့ပြီးတော့သစ်ပင်ဖြစ်ပေါ့။အဲ့ဒီသစ်ပင်မှာသူဗိမာန်ရှိတယ်။ဗိမာန်ရှိတဲ့အခါကျတော့သူကလည်းပဲ6လန့်နဲ့ပါလို့တဲ့ဖြစ်တဲ့အခါကျတော့တစ်နှစ်တစ်ခါလူတွေကတွတ်တော့ပြီးတော့ပူဇော်ကြတာပေါ့နော်။ဦးဇင်းတို့နယ်ဘက်တွေလည်းပဲအပင်ကြီးတွေဆိုလို့ရှိရင်တွတ်တော့ပူဇော်တာတွေရှိတယ်အဲ့လိုမျိုးပေါ့နော်စေတီယပူဇော်တာသူတို့ပူဇော်တဲ့ဘုံဗိမာန်ကိုတွတ်တော့ပြီးတော့တစ်နှစ်တစ်ခါတွတ်တော့ပြီးတော့အဲ့ဒီဘလူးကိုပူဇော်လို့သူ့ကိုအဇကလာပကလို့ခေါ်တယ်နော်စေတီရေစေတီဆိုတာကတော့ပူဇော်ရအရက်ပေါ့နော်ဦးဇင်းတို့ဒီမြေမကြီးလို့ဖះစေတီပထိုးတွေလို့မျိုးတော့မဟုတ်ပါဘူးအဲ့မှာသူ့ကိုအဲ့နေရာအရက်မှာပူဇော်လို့တဲ့တိနာခောပနသမယေနဘဂဝါရတန္တတိမိတာယဒီမှာကဘာဖြစ်လဲဆိုတော့မြတ်စွာဘုရားကဒီဘလူးကကြမ်းလဲကြမ်းထမ်းတယ်လူတွေကလည်းပဲသူ့ကိုအမြဲတမ်းပူဇော်နေရတယ်လူတွေလည်းကြောက်နေရတယ်ဒေါသလည်းကြီးတယ်ဒီလိုကြီးတဲ့အခါကျတော့မြတ်စွာဘုရားဘာလုပ်လဲဆိုတော့သူ့ကိုသွားပြီးတော့ဆုံးမရမယ့်အချိန်ရောက်လာချိန်ရောက်လာတဲ့အခါကျတော့မြတ်စွာဘုရားကအဲ့ဘလူးနေရာသွားတာပေါ့ဒီသူ့ရဲ့ဘုံဗိမာန်ကိုသွားတာပေါ့ဦးဇင်းတို့ဟိုဒကမာကြီးတွေကြားဥတယ်မို့လားအာလာဝကဘလူးကိုမြတ်စွာဘုရားသွားပြီးတော့ချွတ်တယ်ဆိုတာလေ
จำว่าไอ้หลูเว้ยตัวดีบลูอ่ะแหละเว้ยไอ้หลูเว้ยอลาวะกะบลูโลจั้นทั้นเนี่ยบลูเว้ยจั้นทั้นเนี่ยบลูဆိုတော့မြတ်စွာဘုရားဒီနေ့မှာဒီဘလူးရဲ့ဘုံဘိတ်မှာသွားတယ်ဘလူးမရှိတဲ့ချိန်ကိုမြတ်စွာဘုရားကသေချာကြီးမှန်းပြီးတော့သွားတာပေါ့နော်ဘလူးကမလောက်လဲဆိုတော့ तू ကဘလူးတွေဆိုတာကဦးဇင်းတို့ဒီဘလူးတို့ဒီပြိတ္တာတွေတို့ဒီသစေတရေတွေဆိုတာက तू ကဒီသူတို့ရဲ့အထက်ကလူတွေရှိတာပေါ့အထက်ကလူတွေကဘာလဲဆိုနမင်းကြီး၄ယောက်ရဲ့အသင်းပင်းနေပေါ့နော်ရထာဝိတုလကဝိတုပကကုဝေရဆိုတဲ့နမင်းကြီးတွေရဲ့အစီကံလှုပ်ကြွေးတွေပေါ့ဒီဘလူးတွေကလည်းပဲအဲ့ဒီလိုပဲเนาะသူတို့ကလည်းပဲအာဒီအစည်းဝေးတွေသွားအစည်းဝေးတွေသွားတဲ့ခါမှာဒီဘလူးကတရက်မှာအဲ့ဒီလိုနတ်သမီးအစည်းဝေးသွားတာပေါ့เนาะသွားတဲ့ခါမှာမြတ်စွာဘုရားကအဲ့ဒီချိန်မှာပဲသူ့ရဲ့ဘုံဘိမ့်မှန်သွားတယ်တဲ့သူ့ရဲ့ဘုံဘိမ့်မှန်ကိုသွားပြီးဝင်တဲ့ခါမှာသူ့ရဲ့ဘုံဘိမ့်မှန်လည်းပဲအဆောင်နေရှိတယ်အဲ့ဒီအဆောင်နေရှိတဲ့ခါမှာဒီအဆောင်နေရနေပြီးတော့မြတ်စွာဘုရားတဲ့ဒီနေရာကဒီအဇကလာပကဘလူဟာအင်မတန်မှလည်းရက်စက်တယ်အင်မတန်မှလည်းကြံ့ကြုတ်တယ်အင်မတန်မှလည်းဒေါသကြီးပါတယ်ဗျာတဲ့ဒီထဲကိုမဝင်ပါနဲ့တဲ့သူ့ရဲ့အစီကံဗိမ္မာန်စောင့်တဲ့ဘလူသေးသေးလေးတွေဖြစ်မှာနော်သူတို့ကအဲ့တိုင်ပြောတဲ့ခါမြတ်စွာဘုရားကသူတို့သွားပြောပါဦးမယ်ဆိုပြီးတော့အဲ့ဒီအဇကလာပကဘလူးစီကိုသွားတဲ့ခါအဲ့ဒီအချိန်မှာလည်းပဲဒီဦးဇင်းတို့ message ကြမှာဒကမာကြီးတွေကြားတယ်မို့လားဟိုတတဂိရိနတာနဲ့ဟိမဝတ္တနတာသူတို့ကလည်းဘလူးတွေပေါ့နော်သူတို့ကလည်းပဲအဲ့ဒီကောင်းရင်ကနေပြီးတော့နတ်သဘင်အစည်းအဝေးကိုသွားတဲ့ခါမှာဒီအဇကလာပကဗိမ္မာန်ပေါ်ကနေသွားတဲ့ခါကျတော့တမျိုးဖြစ်သွားတာပေါ့နော်မြတ်စွာဘုရားရဲ့အောက်အထက်တဲမှာမြတ်စွာသွားတဲ့ခါကျတော့သူတို့ရဲ့အကိုတွေကနည်းနည်းပါးပါးတကူကူဖြစ်သွားမှာเนาะဖြစ်တဲ့ခါမှာအဲ့ဘာဖြစ်တာလဲမသိဘူးဆိုပြီးအောက်မှာကြည့်လိုက်တဲ့ခါကျတော့မြတ်စွာဘုရားကိုသွားတွေ့တယ်ပုံမိမှန်တယ်အဲ့မှာသူတို့ကမြတ်စွာဘုရားကိုသွားပြီးရှ िख ူဥချပြီးတော့ဟိုမြတ်စွာဘုရားကိုလက်ရရေးပတ်ပြီးတော့သွားတာပေါ့เนาะသူတို့စီဝေးရှိတဲ့အရက်ကိုသွားတဲ့ခါအဲ့မှာအဇကလာပကဘလူးကိုတွေ့တွေ့တဲ့ခါကျတော့ဒေးတဲ့တင်းတော်တော်ကံကောင်းတာပဲတဲ့တင်းရဲ့ပုံမိမှန်မှာမြတ်စွာဘုရားသတင်းသုံးနေတယ်တဲ့ပြင်းမြတ်စွာဘုရားကိုခုမြင်လဲခုမြင်ရလိမ့်လိမ့်မယ်တဲ့ဟိုဟိုတရားတွေလည်းပဲနာရပါလိမ့်မယ်တဲ့တင်းတော်တော်ကံကောင်းတာပဲတဲ့ငါတို့ဗိမ္မာန်တော်မှာမြတ်စွာဘုရားကြွတာမဟုတ်ဘူးတဲ့ဒီလိုပြောတာเนาะပြောတဲ့ခါမှာဒီဘလူးကဘုရားအောက်ကြည့်ရတဲ့ဘလူးမှာဟုတ်တဲ့ခါကျတော့သူဒေါသတွေတော်တော်ထွက်မြတ်စွာဘုရားလည်းပဲသူ့ရဲ့ဘုံဗိမ္မာန်သူ့ထိုင်တဲ့နေရာမှာမြတ်စွာဘုရားသတင်းသုံးပြီးတော့ထိုင်နေတဲ့ခါဒီအစည်းဝေးလဲပြီးရောဒီမနကြီးတို့ဒီအလာဝကဘလူးတို့ဟိုတိုက်ခိုက်တယ်လို့ပေါ့နော်မြတ်စွာဘုရားကိုလေမုန်တိုင်းနေတိုက်အောင်ကြောက်ပြီးပြေးအောင်ဆိုပြီးတော့ဟိုမြတ်စွာဘုရားကို6လန့်6လန့်တဲ့ခါမှာမြတ်စွာဘုရားတိုက်တော့မတိုက်ဘူးဖြစ်မှာပေါ့သူဘွဲပြူလက်နက်တွေနဲ့လက်နက်မျိုးစုံနဲ့မြတ်စွာဘုရားကိုတိုက်ခိုက်တာတိုက်ခိုက်တဲ့ခါကျတော့မြတ်စွာဘုရားကိုမထိတဲ့ခါကျတော့သူဒေါသတွေအရန်ထွက်လာထွက်ပြီးတော့သူ့စိတ်ထဲမှာဘလို့ပြောလဲဆိုတော့အော်တဲ့မြတ်စွာဘုရားကတဲ့ငါလည်းပဲသူ့ကိုမဖိတ်ဖဲနဲ့ငါအိမ်ထဲမှာပိုင်စိုးပိုင်နေနဲ့သူလာပြီးတော့နေနေတာနေနေတာတဲ့ဒီလိုပြောတဲ့ခါကျတော့သူစိတ်ကလည်းဒေါသအရန်ထွက်လာပြီဘယ်လိုမှနေလို့မရတဲ့ခါကျတော့မြတ်စွာဘုရားသိတယ်သိတဲ့ခါကျတော့အေးဒီဘလူးတဲ့ငါမထွက်ဘူးဆိုလို့ရှိရင်သူဒေါသမီလောင်သွားနိုင်တယ်ပျက်စီးသွားနိုင်တယ်ပေါ့နော်ဒေါသအင်မတန်ကြီးတဲ့ခါမှာသူသေသွားနိုင်တယ်ပေါ့နော်မြတ်စွာဘုရားအဲ့ဒါကိုတနာတဲ့ခါကျတော့မလုပ်လဲဆိုတော့ဘုံဗိမ္မာန်နဲ့ကနေထွက်တယ်တဲ့အဲ့မှာတိနာခောပနာသမီးနာဘဂဝါရတန္တကာရတိမိတာလာယံတဲ့ဟိုအင်မတန်လဲမှောင်မိုက်နေတယ်ညပေါ့နော်မြတ်စွာဘုရားကသွားတာလည်းပဲညညနေအချိန်လောက်သွားမှာပေါ့နော်9နာရီ10နာရီ9နာရီလောက်သွားနော်ဘလူးကလည်းအစည်းဝေးပြီးပြန်လာတဲ့အခါကျတော့အဲ့ဒီအချိန်ပေါ့နော်အဲ့ချိန်ကျတော့ဒီမှာရတန္တကာရတိမိတာလာယံတဲ့မြတ်စွာဘုရားလည်းပဲခုနကဘလူးကဒေါသတွေတအားထွက်နေတဲ့ခါကျတော့ဒီဘလူးပျက်စီးမှဆိုတဲ့အတွက်ကြောင့်မြတ်စွာဘုရားကဘုံဗိမ္မာန်တွေကခဏထွက်တယ်ထွက်တဲ့ခါမှာသူကရတနာကာရတိမိတာလာယံအင်မတန်လဲမှောင်မိုက်နေတာညသကောင်ဖြစ်မှာပေါ့နော်ညသန်းကောင်ရံအချိန်လာလည်းမရှိတဲ့အချိန်မှောင်မိုက်နေတဲ့လွင်တီးခေါင်အရက်မှာတဲ့အဘောကတိနိသိမ့်ဟောတည်တယ်အဲ့ဒီလွင်တီးခေါင်ရံမှာမြတ်စွာဘုရားကသတင်းသုံးထိုင်နေတာပေါ့နော်အဲ့ဒီမြတ်စွာဘုရားသတင်းသုံးထိုင်နေတဲ့ခါမှာညာလည်းပဲအင်မတန်မှမှောင်မိုက်နေတယ်လွင်တီးခေါင်လည်းဖြစ်တယ်လွင်တီးခေါင်ဖြစ်ပြီးတော့တခါမိုးကလည်းပဲတပေါက်နှစ်ပေါက်
ชัวจานี่เถอะไอ้ไอ้เฉยปอเนาะธรรมดามาจောက်เสียกองเนี่ยเฉยปอเนาะไอ้ไอ้คามาโหบลูก็ตูก็โหปုံสันမျိုးสုံปอเนาะบลูอจีดิปုံสันမျိုးสုံพันไล่ตีตีลีดิพันซิ้นไล่พันซิ้นပြီးတော့တခါဒီတောင်တွေကိုလည်းပဲလှုပ်ခါလိုက်အဲ့နာကရှိတဲ့မြေတွေကိုလှုပ်ခါလိုက်နေနေတယ်တဲ့အဲ့လိုမျိုးလှုပ်ခါတာဘလောက်တည်လဲဆိုတော့လူတွေမပြောနဲ့တဲ့သူကယုတ်ကစိုးနှက်တွေဘုံမစိုးနှက်တွေအကုန်းကိုကြောက်လန့်သွားတယ်တဲ့သူရဲ့ခြောက်လန့်တဲ့ဟာကဒါပေမဲ့မြတ်စွာဘုရားကဒိဋ္ဌံထားတယ်တဲ့အဲသူလှုပ်တဲ့ခြောက်လန့်တဲ့အရာတွေဒီတတ္တဝါတွေမထိခိုက်ပါစေနဲ့ဆိုပြီးတော့ဒိဋ္ဌံထားတဲ့ခါကျတော့တတ္တဝါတွေတည်လည်းမတည်ဘူးဖြစ်နော်ဒီဘလူကအင်မတန်မှာကြံထန်တဲ့ခါကျတော့တောင်လေးကိုတောင်မှာလှုပ်ခါပြစ်လိုက်ဒါပေမဲ့အဲ့ဒါတွေကမြတ်စွာဘုရားကို तू ကကြောက်အောင်လို့လှုပ်လိုက်တာဘလူပုံစံမျိုးမျိုးစုံဖြန့်စင်းပြီးလှုပ်တဲ့မြတ်စွာဘုရားကမကြောက်တဲ့ခါကျတော့ဘာဖြစ်လဲဆိုတော့ယခောဘဂဝါတော်တဲ့အထာခောတဲ့မြတ်စွာဘုရားခုနကမိုးလျရလဲတပေါက်နှစ်ပေါက်ကြတယ်လွင်ဒီခေါင်ရက်မှာလဲထိုင်းနေတယ်အင်မတန်မှာလဲပဲထိုင်းနေတဲ့အချိန်ပေါ့ तू ပုံစံမျိုးမျိုးနဲ့ခြောက်လန့်တယ်မြတ်စွာဘုရားကမကြောက်ဘူးပေါ့ခဏကတောင်းနေလှုပ်ခါပြီး6တယ်မရဘူးအတန်မျိုးစုံနဲ့လှုပ်ခါပြီး6တယ်အဲနောက်တစ်ခါဘလူးပုံအများကြီးဖြန့်စင်းပြီးတော့6တယ်မြတ်စွာဘုရားမကြောက်တဲ့ခါကျတော့အထာခောတဲ့အဇကလာပကောယခောဘဂဝါတော်ဘယံသဗိတထံမြတ်စွာဘုရားကိုဘလို့လှုပ်လဲဆိုဘယံနဲ့ကြောက်သွားအောင်နဲ့မြတ်စွာဘုရားကြောက်အောင်6တယ်နော်သဗိတထံနဲ့သဗိတထံဆိုတော့ကိုယ်တွေတုံလှုပ်ပေါ့နော်ထောက်တယ်နောက်တစ်ခါလောမဟန္တံမြတ်စွာဘုရားဟောပါတယ်တတိမွေးញင်းထအောင်လုပ်တယ်ပေါ့နော်ဥပါတိတုကမောတဲ့မြတ်စွာဘုရားကြောက်အောင်နောက်တစ်ခါခန္ဓာကိုယ်တွေတုံ့လှုပ်သွားအောင်တတိမွေးញင်းနေထအောင်ဒီလို6တယ်ပေါ့နော်6တဲ့ခါမှာဟိုမြတ်စွာဘုရားဟောအတိုင်းလုပ်ပြီးတော့ तू ကဘလူအကြီးဖန်သင်းလိုက်တယ်ဘလူဟိုအကြီးပေါ့နော်အင်မတန်မှကြောက်เสียကောင်းတဲ့ဘလူအကြီးဖန်သင်းပြီးတော့ तू ကမြတ်စွာဘုရားနာကိုသွားကတ်တယ်ဥပသင်္ကမိတ်တော်ဘဂဝါတော်အဝိတူတွေတိတ်ခတ်တော်မြတ်စွာဘုရားနာမှာသွားပြီးတော့အဲ့ဒီဘလူးပုံစံကြီးကိုကြည့်ပြီးတော့မြတ်စွာဘုရားတဲ့သူအဲ့ဘလူးရဲ့အော်လဲအော်သေးတာတဲ့အကုလောပကုလောအကုလောပကုလောဆိုတဲ့အတန်ကိုပြုတယ်ဒီမကြီးတွေကြားဘူးလားအကုလောပကုလောမကြားဘူး6ခုမှတော့6ခုမှကြားဘူးဘလူးတွေရဲ့အတန်ကိုပြောအဲ့အတန်ကအကုလောပကုလောအကုလောပကုလောဆိုပြီးတော့အတန်မြည်တာတဲ့အကုလပကုလိကံအကာတိတဲ့ခုနကဘလူးကြီးကနေပြီးတော့ဟိုအကောင်ကြီးဖြန့်သိမ်းပြီးတော့အဲ့အတန်ကိုပြုတ်ပြီးတော့ဒီခုနကဘလူးကလည်းပဲဖြန့်သိမ်းထားတဲ့ဘလူးကလည်းပဲသူကမြတ်စွာဘုရားနာလို့သွားကပ်ပြီးတော့ပြောတယ်တဲ့မြတ်စွာဘုရားတဲ့အဲ့ဘလူးအဲ့မဲ့အကုလောပကုလောဆိုတဲ့အတန်ပြုတ်နေတဲ့ဘလူးကြီးဟာတဲ့အေတာအေသောတေတမဟိုတမနာပိတာသောတိတဲ့အဲ့ဒီဟာကြီးရဲ့အတန်ကားတဲ့အဲ့ဒါအသားစားတဲ့အင်မတန်ရက်ဆက်ကြမ်းကြုတ်ပြီးတော့အသားစားတဲ့ဘလူးကြီးပါတဲ့ဒီလိုသွားပြောတာပေါ့နော်ကြောက်အောင်ပေါ့နော်အသားစားတဲ့ဘလူးကြီးပါလို့မြတ်စွာဘုရားကကြောက်အောင်သွားပြောတယ်တဲ့အဲ့ဒါသုံးချိန်ပြောတယ်တဲ့မြတ်စွာဘုရားကသူ့နဲ့စကားလဲတခွန်းမှမပြောသေးဘူး तू ကအမျိုးမျိုး6လန့်နဲ့ဥစဉ်တို့ဒီဟိုအလာဝကဘလူးကြီး6လန့်နဲ့ပုံစံမျိုးပဲအဲ့တိုင်ကို तू က6လန့်ဟိုသူဘလူးကသူကတကူအာနာလဲကြီးတယ်ဗောနော်တကူလဲကြီးတယ်ဒီဘလူးကြီးကတကူကြီးတော့ကကြတော့သူလက်နဲ့ပေါင်းအမျိုးစုံနဲ့လှုပ်တယ်ဘွဲပြူပစိုးတွေနဲ့ရောသူအကုန်လုံးလေတွေနဲ့လဲတိုက်တယ်အကုန်လုံးတောင်တွေကိုလဲလှုပ်ခါသွားအောင်လှုပ်တယ်ဗောနော်လှုပ်ခါသွားအောင်လှုပ်ပြီးမြတ်စွာဘုရားဘာမှတော့မတုံလှုပ်ဘူးမတုံလှုပ်တဲ့ခါကျတော့သူနောက်ဆုံးဘလူးအကြီးဖြန့်သိမ်းပြီးတော့ခုနကအကုလပကုလဆိုတဲ့အတန်ကိုပြုတယ်အကုလပကုလဆိုတဲ့ဘလူးအတန်နော်အဲ့အတန်ကိုကြားလို့ရှိရင်လည်းအကုန်လုံးကကြောက်ကြတယ်ဒီငကားကလုံးဂုံမှန်ရခတွေအဲ့တစေသေးရဲတွေကဒီအတန်ဟာဒါမျိုးအသားစားတဲ့အင်မတန်ရက်ဆက်ကြမ်းကြုတ်တဲ့သူရဲ့အတန်ပဲဆိုတာသိတယ်တဲ့မြတ်စွာဘုရားကလည်းသိတယ်တဲ့ဦးဇင်းတို့ခုချိန်ပေါ်ရင်တော့ဘယ်သိမလဲဟုတ်လားကြားမှမကြားဘူးလားအကုလပကုလအကုလပကုလိကအဲ့ဒီလိုပေါ်တယ်တဲ့ပေါ်ပြီးတော့မြတ်စွာဘုရားကလည်းပြောတယ်မြတ်စွာဘုရားအဲ့ဒါအင်မတန်မှယဟန်နဲ့တမနာယဟန်နဲ့ဒီဟာကအင်မတန်ရက်ဆက်ကြမ်းကြုတ်တဲ့ဘလူးရဲ့အတန်ပဲတဲ့ဟိုသူကအသားလဲစားတဲ့ဘလူးကြီးပါတဲ့ဒီလိုပြောတာပြောတဲ့ခါကျမြတ်စွာဘုရားအဲ့မှာစကားစပြီးပြောတာဘလူးပြောလဲဆိုတော့ဒါလေးကိုကြွေးကြော်တာပေါ့နော်အထာကောဘဂဝါအိတမတ္တံဝိဒိတ်တဝါတဲ့မြတ်စွာဘုရားဒီအကုလပကုလိကဆိုတဲ့အတန်ကိုလဲသူလုတ်တဲ့အတန်ကိုလဲသိတယ်တာယံဝေလာယံနဲ့ထွေးခါမှာတော့မြတ်စွာဘုရားကအိမံဥဥတာနေသည်တဲ့ယဒါတဲ့တကေတုဓမ္မေတုပါရဂုဟောတိ
ဖြမနောတဲ့အထဧတံပိတာစင်စပကုလင်စာတိဝတ္တတိတိတဲ့သွတ်တာပါလေဘာပြောလဲဆိုတော့သူကဒီမဲ့ယောဖြမနောကျင်ပုဂ္ဂိုလ်တိတဲ့ယရာချင်းခါ၌တကေတုဓမ္မေတုမိမိဥစ္စာဖြစ်သောတရားတို့၌ပါရဂုတပ်ဖက်ခန့်သို့ရောက်သည်ဟောတိဖြစ်၏သောဗြဟ္မဏောထိုယဟန္တာပုဂ္ဂိုလ်သည်အထထွေခန္ဓာအေတံပိတာစင်စထိုအတားစားဘလူကို၎င်းနှင့်အေတံပကုလင်စာတဲ့ဤပကုလဟုသောအတံကို၎င်းနှင့်ဝတ္တတိလွန်နိုင်ဤဆိုလွန်လွန်နိုင်ဤလို့ဒီလိုပြောတာဘာလဲဆိုတော့တကေတုဓမ္မေတုမိမိဥစ္စာဖြစ်သောတရားတို့၌ပါရဂုတပ်ဖက်ခန့်သို့လွန်သွားပြီတဲ့ဒေါသမရှိတော့ဘူးပြောတော့ဒေါသရှိရင်ကြောက်သေးတယ်မှာလားဒေါသရှိရင်ကြောက်သေးတယ်เนาะဥစဉ်တို့ဒေါသရှိတဲ့လူတွေကြောက်တယ်เนาะဒေါသမရှိတော့ဘယ်ပုံကိုယ်တွေရှိရအဲ့ဒေါသမရှိတဲ့ပုံကိုယ်တွေကတော့မကြောက်တော့ဘူးเนาะဥစဉ်တို့ဒေါသရှိတဲ့ပုံကိုယ်တွေကတော့ကြောက်သေးတယ်ပေါ့เนาะတကယ်တုဓမ္မေတိမိမိဥစ္စာပြေကုန်သောတရားတော်နဲ့ပါရဂုတဲ့ဟိုတစ်ဖက်ခန့်ရောက်သွားပြီပေါ့เนาะဟိုအဲ့တော့ထထွဲခန္ဓာအေတံပိတာသင်္သာဒီအတ္တစဘလူကို၎င်းတဲ့ပကုလင်စာတိတဲ့ဒီပကုလဟုသောအတန်ကို၎င်းတဲ့ဒီအတန်ဒီသားကြားလည်းမကြောက်တော့ဘူးတဲ့ဒီဟာတွေကအကုန်လုံးကလွန်မြောက်သွားပြီလို့မြတ်စွာဘုရားကဒီလိုပြောတာပေါ့နော်ဦးဇင်းတို့ဒီမှာအထက်ကရာပြောတော့ဘာပြောလဲဆိုတော့အထက်ကရာဆရာကဒီကထာကိုသူကဟိုတေချာကိုဖွင့်ပြပေါ့နော်ဘယ်လိုဖွင့်ပြလဲဆိုတော့တကယ်သူယတမိန်ကာလေးတဲ့တကအတ္တဘာဝသင်္ခါတေတုပင်စုပါရဏေခဏဓမ္မေတုပါရဂုနောက်တစ်ခါသူကတကယ်သူဓမ္မေတုကိုဘယ်လိုဖွင့်ပြလဲဆိုတော့မိမိဥစ္စာတကယ်သူဓမ္မေတုမိမိဥစ္စာဆိုတာကဘယ်လိုဟာလဲတဲ့မိမိရဲ့ဥစ္စာဒီမှာကအဓိကကြတာပါလဲတကယ်သူဓမ္မေတုမိမိဥစ္စာဖြစ်ကုန်သောတရားတို့၌မိမိဥစ္စာဆိုတော့ဒီဥစ္စာဒီဟာတရားတွေရှိတဲ့ပုံကိုယ်တွေနော်ဒီပိတာသင်္စာတဲ့အတ္တစဘလူကိုလည်းမကြောက်တော့ဘူးတဲ့ဒီပကုလဆိုတဲ့အတန်ကြားတာကိုလည်းပဲသူမကြောက်တော့ဘူးတဲ့အဲ့ဒါကိုပြောအဲ့ဒါဘာဖြစ်လို့လဲဆိုတော့တကေတုဓမ္မေကိုတော့တေတုအတ္တနောဓမ္မနာမှာအတ္တကံပုက္ကလတသီလဓိဓမ္မာတဲ့သီလသမာဓိပညာဝိမု ക്തി အာရယောတဲ့အဲ့ဒါပဲပြောတကေတုဓမ္မေသူမိမိရဲ့ဥစ္စာကဘာလဲဆိုရင်သီလရဲ့သမာဓိရဲ့ဉာဏ်မုတ်ဒီအဲ့မှာသူကသီလမှာလဲတဲ့နှစ်မျိုးရှိတယ်တဲ့သီလမှာနှစ်မျိုးရှိတယ်ဘာနှစ်မျိုးလဲဆိုတော့လောကုတ္တရာသီလနဲ့လောကီသီလနော်လောကုတ္တရာသီလလောကီသီလနဲ့လောကုတ္တရာသီလဆိုပြီးတော့နှစ်မျိုးရှိတယ်တဲ့ဟိုတေတုလောကီယံပုဗ္ဗဘာကသီလံတဲ့သူကဘာလဲဆိုတော့လောကီသီလဟာဘာတွေလဲဆိုတော့ဦးဇင်းတို့ဒီတရားအထုတ်တဲ့အခါမှာအရင်ဆုံးသီလတွေယူရတယ်မဟုတ်လားဒီကမ္ဘာကြီးတွေယူရတယ်သီလယူတဲ့အခါမှာအဲ့ဒီသီလလောကီသီလတဲ့မဲ့ဤအရှိအဖို့မှာမဲ့မရခင်မှာဖြစ်တဲ့သီလနော်မဲ့ဤအရှိအဖို့မှာဖြစ်တဲ့သီလကိုလောကီသီလလို့ခေါ်ဒီမှာသေချာရှင်းပြတာထားဖို့လောကီယံနဲ့ပုပ္ပဘာကသီလံနဲ့ဒီမဲ့ရဲ့အရှိအဖို့မှာဖြစ်တဲ့သီလနော်တရားအမထုတ်ခင်မှာဟိုဦးဇင်းတို့တမတ်တဖို့မရသေးတဲ့အခါမှာသီလစောက်တည်တယ်အဲ့ဒီသီလကိုဘာသီလလဲဆိုရင်လောကီသီလလို့အမြဲသေးဘူးပေါ့နော်ဒီသီလအမြဲတမ်းလည်းပဲကျိုးသွားနိုင်ပေါ့နော်လောကရသီလဆိုတော့ငြဲသွားပြီပေါ့နော်အဲ့ဒါကိုသူကလောကီသီလလို့ခေါ်တယ်တဲ့လောကုတ္တရာသီလကြတော့ဘာပြောလဲဆိုတော့ဟိုတန်နဲ့တန်သင်္ခေပတော့ပါရိမောဂသံဃာဒီနေ့ဝေဒနာစတုပိတန်နဲ့ဝိထာရောပနာအနေကပ္ပဗေဒံနဲ့အကျင့်အပြင်တော့ဟို၄ပါးရှိတယ်ပေါ့နော်အကျေအပြင်တော့အများကြီးရှိတယ်ပေါ့နော်လောကရသီလကျတော့ဘာလဲဆိုတော့မကဖလဝေသီနာဒုဝိတံအထတော်တဲ့ဘက်ပူရဲ့အစွမ်းအပြင်တော့၂ပါးရှိတယ်တဲ့အဲ့ဒါကဘာလဲဆိုတော့ကံမကြီးတွေသိပြီးသားပါအသီလသမဝါစာရဲ့သမကမန္တရဲ့သမအာဇီဝရဲ့ပေါ့နော်ဒီ၃မျိုးကိုသူက၂မျိုးတည်းယူတာသမဝါစာတဲ့သမဝါစာသမကမန္တဒီ၂မျိုးလုံးလိုက်လို့ရှိရင်သမအာဇီဝဆိုတာလုံးတော့ဟုတ်တယ်အဲ့တော့ဒီဦးဇင်းတို့သီလကဟိုတမလောကုတ္တရာသီလကဘာနဲ့ပါလဲဆိုရင်လောကုတ္တရာသီလကတမဝါစာတမကမန္တတမအာဇီဝဒီ၃မျိုးကိုသူကနှစ်မျိုးယူလိုက်တာပေါ့နော်တမဝါစာနဲ့တမပေါ့နော်တမကမန္တကာယကံမပြုလုပ်ဘူးက
กายกันน่ะไม่ปิดอูบ่เนาะตมะกัมมันตะตมะวาสาวสีกันโกส่องเท้งเนี่ยบ่เนาะวสีกัน4บามุตตวาระปิตุณวาระพุทธวาระตมะวาระบ่อยู่วสีกัน4บาโกส่องเท้งเนี่ยบ่เนาะดาโกอุเซนโลโลกุฏตระทีละโลกဒီလောကရသီလကြတော့ဦးဇင်းတို့ဓမ္မတဖို့ရသွားလို့ရှိရင်တော့လုံခြုံသွားပြီပေါ့ဒီသီလတွေဖြစ်သွားပြီပေါ့ဒီမိုင်းတွေဒဂါးကြီးတွေခုတရားအားထုတ်တဲ့အခါမှာလည်းပဲဟိုဦးဇင်းတို့မဂ္ဂင်၈ပါးမှာလည်းမပါဘူးလားပါတယ်เนาะဦးဇင်းတို့တရားကိုဒီသီလကိုဦးဇင်းတို့ဓမ္မစကြာမှာအများကြီးပြောခဲ့ပြီပေါ့เนาะသမာဓိဋ္ဌိသမာသင်္ကပ္ပသမာဝါစာသမာကမ္မန္တသမာသမာဝါယမသမာသတိသမာသမာဓိဒီသီလနှစ်ပါးကလောကီသီလနဲ့လောကုတ္တရာသီလတဲ့အဲ့ဒါကိုပါလဲဆိုတော့မိမိရဲ့ဥစ္စာလို့နော်မိမိရဲ့ဥစ္စာသီလနောက်တစ်ခါတမာဓိတဲ့တမာဓိကလည်းပဲနှစ်မျိုးရှိတယ်တဲ့တမာဓိကလည်းပဲတမာဓိကနှစ်မျိုးဆိုတော့လောကီတမာဓိနဲ့လောကုတ္တရာတမာဓိလောကုတ္တရာတမာဓိနဲ့လောကီတမာဓိကတော့ဘယ်ဟာကိုပြောလဲဆိုတော့လောကီတမာတိကျတော့တက္ကະတက္ကະမကြီးတွေလောကီတမာတိလောကီတမာတိကျတော့ဥပ္ပဆာရတမာတိနဲ့အပ္ပနာတမာတိနော်ဒီနှစ်မျိုးကိုပြောတာပေါ့နော်ဥပ္ပဆာရတမာတိအပ္ပနာတမာတိတို့ကတော့ဘုရားတို့ဒီတက္ကະကြီးတွေဖျားရှိခိုးတဲ့ခါပရိစိတ်တဲ့ခါတွေရှိအဲ့ဒီတမာတိပေါ့နော်ဖျားရှိခိုးတဲ့ခါလည်းပဲဟိုတမာတိဖြစ်အောင်ဖျားရှိခိုးတယ်နောက်တစ်ခါဦးဇင်းတို့သမထကမ္မထံ40ရှိအဲ့ကမ္မထံ40မှာတစ်ခုခုကိုအာယုံပြုပြီးတော့နေတဲ့ခါမှာလည်းပဲဒါသမာဓိပေါ့နော်အဲ့ဒါကိုဘာသမာဓိလို့ခေါ်လဲဆိုလို့ရှိရင်လောကီသမာဓိလောကီသမာဓိဆိုပေါ့နော်ဘာလဲဆိုတော့သူကလောကီယသမာဓိသဥပ္ပစာရိနာတဲ့အထသမာပတ္တိယောတဲ့သူကဥပ္ပစာရသမာဓိအပ္ပနာသမာဓိသမာဘတ်၈ပါးဒါတွေဟာဘာလဲဆိုလို့ရှိရင်လောကီသမာဓိလောကုတ္တရာသမာဓိကျတော့ဘာလဲဆိုတော့ဥစဉ်ဟိုခုတရားအားထုတ်တဲ့အခါမှာပေါ့နော်ဒီဟိုအပ္ပနာသမာဓိဟိုယူပြီးတော့ဥစဉ်တို့တရားအားထုတ်တဲ့အခါမှာဟိုသမာဓိတွေအားကောင်းလာတယ်သမာဓိတွေအားကောင်းလာတဲ့အခါကျတော့မမြဲတဲ့သဘောတရားတွေစင်းရဲတဲ့သဘောတရားတွေအဆိုးမရတဲ့သဘောတရားတွေအစာရှိသည်ဖြင့်ယုံနဲ့နေစပြီးတော့ပွဲလာတဲ့အစာရှိသည်ဖြင့်ပေါ့နော်သမာဓိတွေရရပြီဟိုရလာတဲ့တမာတိပေါ့เนาะမနစ်ဟိုနဲ့ရှင်တဲ့တမာတိကိုဆိုတော့အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်လောကုတ္တရာတမာတိဆိုတော့အဲ့ဒါကိုဘာလောကုတ္တရာတမာတိကိုတကေတုဓမ္မေတုမိမိရဲ့ဥစ္စာလို့ဒီလိုဆိုတာပေါ့เนาะနောက်တစ်ခါပညာတဲ့ပညာကြတော့လောကီပညာလောကုတ္တရာပညာဒါလည်းနှစ်မျိုးရှိတာလောကီပညာကြောဘာလဲဆိုတော့သုတမယပညာသုတမယစိန္ဒမယဘာဝနာမယဒါကိုကျတော့ဥစဉ်တို့လောကီပညာလို့ပြောနော်ဟိုဟိုဒီစာရိဖတ်တယ်စာရိဖတ်ပြီးတော့သိတယ်ခုဥစဉ်တို့ဒီအဇကပလတုတ်ကိုဖတ်တယ်အဇကပလတုတ်ကိုဖတ်ပြီးတော့ဒီအကြောင်းနေသိတာပေါ့နော်သိတာကိုအဲ့ဒါကိုပါလဲဆိုလို့ရှိရင်သုတမယပညာလို့ခေါ်ပေါ့နော်ဒါကကျတော့ဘာပညာလဲဆိုရင်လောကီပညာပေါ့နော်စိန္ဒမယဒါကိုကျန်စပြီးတော့သိတာပေါ့နော်ကျန်စပြီးသိဘာဝနာမယဆိုတာဒါလေးကိုဥစဉ်တို့မြတ်စွာဘုရားရဲ့နှုတ်ကပတ်တော်ပဲဆိုခုနဥစဉ်တို့သုံးချိန်ဖတ်တယ်ဗောနောယရတကိတုဓမ္မေတုပါရဂုဟောတိဆိုတာဒါကြတော့လေဘာဝနာပွားတယ်ဗောဘာဝနာပွားတယ်ဆိုခုနကဥစဉ်တို့သမထဘာဝနာဝိပဿနာဘာဝနာဆိုတော့ဒါသမထဘာဝနာဗောဒါကိုဘာဝနာလောကီဒါလေဒါကြတော့လောကီပညာလို့ဗောနောခုနကဥစဉ်တို့ဘာဝနာမှာလဲသမထဘာဝနာဒါကိုလောကီပညာလို့ခေါ်တာဗောနောဒီမှာသုံးကြတာသုတမယစိန္ဒမယဘာဝနာမယတဲ့ဒါကိုဦးဇင်းတို့ပါလဲဆိုရင်လောကီပညာတဲ့နောက်တစ်ခါလောကုတ္တရာပညာကြတော့ပါလဲဆိုတော့မကတံပယုတ်တာဖလတံပယုတ်တာတဲ့မက်ဖို့နဲ့ရှင်နဲ့ပညာဦးဇင်းတို့ခုနတရားအထုတ်တယ်တရားအထုတ်ခါကြတော့သမာဓိတွေအားကောင်းလာတယ်သမာဓိတွေအားကောင်းလာတဲ့ခါကြတော့ဘာဖြစ်လဲပညာဖြစ်တာပေါ့ပညာယုံနဲ့နေစကွဲလာတယ်အကြောင်းကျိုးတွေသိလာတယ်နောက်တစ်ခါမိမိခန္ဓာကိုဟိုဒီလက္ခဏာ3မှနဲ့3သက်နိုင်လာတယ်စိုက်တည်ဖြစ်ပေါ့နော်အများကြီးပေါ့နော်ပညာတွေဒါကိုကျတော့ဗာပညာလို့ခေါ်လဲဆိုလို့ရှိရင်လောကုတ္တရာပညာလို့သမာဓိအကောင်းလာတဲ့အခါကျတော့အစဉ်အစဉ်ဖြစ်လာပေါ့နော်ဉာဏ် light အစဉ်အစဉ်ဖြစ်လာတာကိုအ
ဲ့ဒါကျတော့လောကုတ္တရာပညာလို့ခေါ်တယ်ဝိမု ക്തി နာမတဲ့ဝိမု ക്തി နာမတဲ့ဝိမု ക്തി ဆိုတာဘာလဲဆိုတော့တဲ့ဖလာဝိမု ക്തി မဂ္ဂဝိမု ക്തി ဖလာဝိမု ക്തി ဝိမု ക്തി နာမဖလာဝိမု ക്തി တဲ့နိဗ္ဗာန်နိစ္စတတ္တမတာလောကုတ္တရာဝဟိုဟိုဖြစ်တဲ့နိဗ္ဗာန်ကိုကျတော့ဒါဘာလဲဆိုရင်လောကုတ္တရာလို့ခေါ်တယ်တဲ့လောကုတ္တရာဝိမု ക്തി ဝိမု ക്തി ရပါလဲဆိုရင်ဟိုလည်းပဲဝိမု ക്തി လို့ခေါ်တယ်နိဗ္ဗာန်ကိုလည်းပဲဝိမု ക്തി လို့ခေါ်တယ်ဒါကိုကျတော့ဟိုတမတ်တပူရသွားပြီပေါ့ဒါကိုကျတော့ဥစဉ်တို့ပါလဲဝိမု ക്തി လွတ်မြောက်သွားပြီပေါ့နော်ကိလေသာတွေမှာလွတ်မြောက်သွားပြီတဏ္ဍာဝကလွတ်မြောက်သွားပြီဒါကိုလောကုတ္တရာဝိမု ക്തി လို့ခေါ်တယ်တဲ့လောကီဝိမု ക്തി ကြောပါလဲဆိုတော့ဝိမု ക്തി ဉာဏတတ္တနာတဲ့ဒီဝိမု ക്തി ကိုဒဂါးကြီးတွေဒဂမာကြီးတွေမိမိဉာဏ်ဖြင့်စာအုပ်တွေဖတ်တယ်ဆရာတော်တွေတရားဟောတယ်ဒါတွေဟာဒီတရားတွေဟာဟိုလွံ့မြောက်တဲ့တရားတွေပဲဆိုပြီးတော့သိတာကြတော့ဘာလဲဆိုရင်အဲ့ဒါကဘာဝိမု ക്തി လဲဆိုရင်လောကီဝိမု ക്തി တဲ့ဝိမု ക്തി ဉာဏတတ္တနာလောကီယမေဝါဒီလိုဆိုတာကိုဉာဏ်ဖြင့်သိတာပေါ့နော်မိမိသေချာသိသေးတာမဟုတ်ဘူးเนาะဉာဏ်ဖြင့်သိတာအာဟိုလောကုတ္တရာသိတယ်လောကုတ္တရာတရားတွေနာလို့လည်းသိတယ်မိမိအထုတ်လည်းပဲသိလာတယ်ဒါတွေကြတော့ပါလဲဆိုလို့ရှိရင်လောကီဝိမု ക്തി အကျေအကျေအပြည့်ဆိုတော့ဧကဝိတ္တိဝိဒံတဲ့ပိဿုကနာဉာဏဘာဝတော်တဲ့အများကြီးရှိတာပေါ့နော်ဘယ်လိုမှတ်ထားမှာလဲဆိုကြံစပြီးတော့ဆရာတော်တွေတရားဟောလို့သိတယ်အဲနောက်တခါမိမိကိုယ်တိုင်အာထုတ်ပြီးတော့သိလာတယ်ဆိုလို့ရှိရင်တော့ဒါဧချမ်းတဲ့သဘောတွေငြိမ်းချမ်းတဲ့သဘောတွေကိလေသာတွေလွတ်မြောက်တဲ့သဘောတရားတွေသိလာတယ်ဆိုလို့ရှိရင်ဒါပါလဲဆိုလို့ရှိရင်လောကီဝိမု ക്തി အဲ့ဒါတရားဘာ ਈ လဲဆိုတော့ဒီတန်တရာဝကလွတ်မြောက်တဲ့အရာတွေလို့သိတာကိုလောကီဝိမု ക്തി လို့ပြီးတယ်တဲ့အဲ့ဒါတွေကြတော့ပါလဲဆိုလို့ရှိရင်ဒါကြောင့်တကေတုဓမ္မေတုမိမိဥစ္စာဖြစ်ကုန်တော့ဓမ္မေတုတရားတော်နဲ့ပါရဂုတဖက်ကန်းတို့ရောက်ပြီးဟောတိဖြစ်၏တဲ့အဲ့တော့ဒီတရားတွေခုနကဥစဉ်ပြောတဲ့သီလလောဒီမှာဆိုတာတော့ဗာသီလကိုဆိုလဲဆိုလို့ရှိရင်လောကုတ္တရာသီလကိုဆိုတယ်လောကီသီလကိုဆိုဘူးပေါ့နော်လောကုတ္တရာသီလလောကုတ္တရာသမာဓိလောကုတ္တရာပညာလောကုတ္တရာဝိမု ക്തി ပေါ့နော်ဒီဝိမု ക്തി ကိုဘာလို့ဆိုလဲဆိုလို့ရှိရင်တကေတုဓမ္မေတုမိမိဥစ္စာဖြစ်ကုန်သောတရားတို့၌တဲ့ပါရဂုတဲ့တဖက်ကန်းတို့လွန်မြောက်တယ်ဒီလိုဆိုတာကိုဦးဇင်းတို့ပါရဂုဆိုတာပါဠိစကားဗျာနော်ဦးဇင်းတို့ပါဠိလိုကပါရဂုပဲပါရဂုဆိုတာကဖိုဖက်ကန်းကိုတဖက်ကန်းခတ်တတ်တယ်လွန်မြောက်တယ်လို့ဒီလိုဆိုတာပေါ့နော်အဲ့တော့သူကဟိုပါရဂူတဖက်ကန်းတို့လွန်မြောက်သွားပြီတဲ့ဟိုဖက်ကန်းကိုလွန်မြောက်သွားပြီပေါ့နော်လွန်မြောက်သွားတဲ့ပုံကိုယ်တွေဟာတဲ့မြတ်စွာဘုရားကပြောတာအဲ့ဒီလိုမိမိဥစ္စာဖြစ်တဲ့တရားတွေကိုဟိုဖက်ကန်းတို့လွန်မြောက်သွားတဲ့ပုံကိုယ်တွေဟာတဲ့ဒီအတ္တသဘလူကိုလည်းပဲမကြောက်ပါဘူးတဲ့ဒီပကုလအကုလပကုလိကဆိုတဲ့အတန်ကိုလည်းပဲလွန်မြောက်သွားပြီတဲ့မကြောက်ပါဘူးတဲ့ဒီလူပြောတာပေါ့နော်မြတ်စွာဘုရားကဒီလူပြောလိုက်တဲ့အခါဘလူကိုအဲ့လိုတရားဟောလိုက်တဲ့အခါဒီဘလူကြီးဟာလည်းပဲမြတ်စွာဘုရားကိုခုနကဥစဉ်တို့အာလာဝကဘလူကြီးလို့ပဲပေါ့နော်ဟိုနောက်တခါမြတ်စွာဘုရားထံမှာသူကြီးညူပြီးတော့မြတ်စွာဘုရားရဲ့တရားတွေနာပြီးတော့ကောင်းကောင်းမွန်နေသွားတာပေါ့နော်သူတို့ဘာကိုလည်းပဲမချောက်လန့်တော့ဘူးဟိုဟိုခုနကလို့ဥစဉ်တို့ဟိုပူဇော်ပွဲတွေဒီအသားတွေနဲ့ပူဇော်တာတွေလည်းသူမလုပ်တော့ဘူးပေါ့နော်မလုပ်တော့ပြီးတော့လိမ်မှာသွားပြီးတော့မြတ်စွာဘုရားရဲ့တရားတွေကိုလည်းပဲနာကြပြီးတော့မြတ်စွာဘုရားရဲ့ဥပဒ္ဒကဖြစ်ပေါ့နော်ဒါကတော့ဒီဒဇကလပကတုတ်တရဲ့အနှစ်ချုပ်ပေါ့နော်ဒီရာတကေတုဓမ္မေတုပါရဂုဟောတိဆိုတော့မိမိဥစ္စာဖြစ်တဲ့အဲ့ဒီသီလသမာဓိပညာဝိမု ക്തി တရားတွေမိမိထံမှာရှိသွားပြီတဖက်ကန်းကိုရောက်သွားပြီဟိုဘက်ကန်းကိုရောက်သွားပြီဆိုလောကီပေါ့နော်လောကီနယ်ပယ်ကနေဒီဘက်ကလောကီနယ်ပယ်ပေါ့နော်ဟိုဘက်ကန်းကိုလွန်ဟိုဘက်ကန်းကျတော့ဗာလဲလောကုတ္တရာနယ်ပယ်ဥစဉ်တို့ပါရဂုဆိုတော့ဟိုဘက်ကန်းကိုရောက်သွားပြီပေါ့နော်လောကုတ္တရာနယ်ပယ်တဲ့ရောက်သွားပြီနော်လောကုတ္တရာနယ်ပယ်တဲ့ရောက်သွားတဲ့အခါကျတော့ပိတ္တစင်စာပကုလင်စာပိတ္တစာဒီအတားစားဘလူကိုလည်းပဲမကြောက်တော့ဘူးတဲ့ဒီပကုလင်စာရတဲ့ဒီအဲ့ဒီအတန်တွေကိုလည်းပဲအကုလပကုလိကတန်တွေလည်းပဲမကြောက်တော့ဘူးလုံမြောက်သွားပြီဒီလိုဆိုတာပေါ့နော်ဒါကတော့ဦးဇင်းတို့အစကလပကရဲ့တုတ်ရဲ့တရားတော်လေးနော်ဦးဇင်းတို့ဒီဟာလေးကတော့ဒီလောက်နဲ့သုံးသပ်ကြနော်တဘောပေါက်တယ်မဟုတ်လားဒီမှာကြီးဒီမှာဗျာပုံမြင်လေးတစ်ခုเนาะဒါကတော့ဒီမြတ်စွာဘုရား
ူတန်းပါဠိမှာမြတ်စွာဘုရားရွှေနှုတ်တော်ကနေပြီးတော့ထုတ်ဖော်မြွှဲကြားတဲ့စကားတော်လေးပေါ့နော်ယရတကေတုတံတေကုပါရကုဟောတိတေမနောတေမနောတေမနဆိုတာကတော့ဓမ္မကြီးတွေဓမ္မပရမယောရှေးရဟာတွေရောပါပြီးသွားပြီပေါ့နော်တေမနမကောင်းမှုမှာပါပြွတ်တဲ့ပုဂ္ဂိုလ်တေမနပြေမနဆိုတာလည်းတော်တော်သိနော်သူကအတန်ပဲအတန်ပဲအဓိပ္ပာယ်လို့မဟုတ်သူရဲ့ဒီဟိုကြောက်မဲ့ဖွယ်အတန်ဘလူးတွေអော်တဲ့အတန်သစေတရားတွေဘလူးអော်လဲသစေတရားတွေဘလူးអော်လဲအဘလူးတွေអော်တဲ့အတန်အဲ့လိုမျိုးအတန်ပေါ့နော်ဥစဉ်တော့ဒါမသိတာပေါ့နော်သူကအခုအကုလပကုလိကံအကာတိဆိုအကုလပကုလလို့អော်អော်တယ်သူတို့ရဲ့ကြောက်မဲ့ဖွယ်အတန်ပေါ့အဲ့အတန်ကြာရင်ကြောက်တယ်ဆိုမသိတဲ့လူတော့မကြောက်ဘူးပေါ့အဲ့ဒါပေါ့နော်သူတို့ရဲ့ကြောက်မဲ့ဖွယ်အတန်ဆိုရသော်ဘုရားကဒါကိုသိတယ်ဆိုပါလဲဆိုအထာကောဘယ်ကဧကမထံဧတမထံဝိဒိတ်တော့ရသော်ဘုရားတော့သိတယ်နော်ကဲဦးဇင်းတို့ဒီဟာတော့ဒီလောက်နဲ့ပဲသွားတာပေါ့အနတ္တလက္ခဏာသုံးသွားတာပေါ့နော်ဒီနတ်တလက္ခဏာတို့အရင်ကကနေဆမီကိုပေါ့နော်နေဆမီကိုနောက်တစ်ခါနေဆလက္ခဏာနောက်တစ်ခါနေဆဥပဒနာပေါ့နော်အဲ့ဒါအစင်းစင်းဖြစ်တာဥစဉ်တို့နေဆအမီပြောတာနော်ကိုကနေဆမီတောက်ပါလေနော်နေဆမီပုံဆိုတာတဲ့လက်ခြေကိုကိုေးသဲစန့်သဲမှာလည်းပဲကိုေးတယ်စန့်တယ်လို့မှတ်တဲ့အခါတဲ့ကိုေးအစနဲ့ကိုေးအဆုံးစန့်စနဲ့အစန့်ဆုံးကိုတဲ့မတွေ့ရဘူးလားဒီလိုဆိုတာပေါ့ဒါလည်းပဲဦးဇင်းတို့တရားအားထုတ်ပြီးတော့တမာတိတွေခုနလိုပေါ့နော်သီလတက္ကမကြီးတွေခုနပြောသွားရင်နော်ဟိုသီလတမာတိသီလဆိုတာကဦးဇင်းတို့ဟိုများသောအားဖြင့်ဘာပဲလှုပ်လှုပ်ပါဦးဇင်းတို့ဟိုဗုဒ္ဓဘာသာတွေကတော့လူရတ္တဖြစ်ဖြစ်ဟိုကုသိုလ်တွေအားကြီးဖြစ်အောင်သီလလည်းစောင့်တည်တယ်စင်ကြယ်သွားတယ်သီလစောင့်တည်လိုက်တယ်ပေါ့နော်သီလစောင့်တည်တယ်သီလစောင့်တည်တယ်ဆိုတာတောင်မှဥစဉ်တို့ဓမ္မစကြာမှာပါသွားတယ်လေဒီမှာကြီးတွေဘာလဲဝိသုဒ္ဓိမဲ့အကြောင်းပြောတဲ့အခါမှာသီလဝိသုဒ္ဓိသီလဝိသုဒ္ဓိကိုဘယ်လိုပြောလဲဆိုတော့သီလဝိသုဒ္ဓိကဘာလဲဆိုတော့နိဗ္ဗာန်ပဋ္ဌိတဝါသီလံသမာဓိယာမိဒီလိုဆိုသွားတယ်ထင်တာလေဦးဇင်းအာသီလဝိသုဒ္ဓိဖြစ်တာကတဲ့နိဗ္ဗာန်ကိုတောင်းတပြီးတော့စောက်တည်တဲ့သီလဆိုတဲ့နဲ့သီလဝိသုဒ္ဓိဖြစ်တယ်ဒီလိုဆိုတာပေါ့နော်အဲ့တော့ဦးဇင်းတို့စတရားအထုတ်တယ်ဟိုဒါနပြုပဲဖြစ်ဖြစ်ပေါ့နော်ဒါနပြုတယ်ဒါနပြုတဲ့ခါကျတော့ဦးဇင်းတို့ဟိုဘာဝနာတွေစုံသွားအောင်နော်ဒါနသီလစောက်တည်တယ်သီလစောက်တည်ပြီးတော့ဘာဝနာလည်းပြုတယ်ပေါ့ဘာဝနာဆိုတာကတော့ဦးဇင်းတို့ဟိုသမထဘာဝနာပြုတယ်ဦးဇင်းတို့ပေါ့ညသောအဖြစ်တော့သမထဘာဝနာကုသိုလ်လုပ်တိုင်းပြုကြเนาะကုသိုလ်လုပ်တိုင်းပါတာပေါ့เนาะအဲ့မှာဦးဇင်းတို့ဒီမှာကသီလစောက်တည်တယ်ပေါ့သီလစောက်တည်ပြီးတော့သီလတမာတိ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 ဖြစ်တဲ့ခါကျတော့ပါလဲဆိုလို့ရှိရင်တမာတိတွေအားကောင်းလာတဲ့ခါကျတော့စအထုတ်ခါစယောဂီမှာဒီဖောင်းစဖောင်းဆုံမတိသေးဘူးเนาะဒီဖောင်းတဲ့ပိန်နဲ့မှတ်တယ်ဝင်လေထွက်လေမှတ်တယ်ပေါ့နော်ဖောင်းတဲ့ပိန်နဲ့မှတ်တယ်မှတ်နေတဲ့အချိန်မှာတောင်မှသမာဓိကမရသေးတဲ့အခါကျတော့ဗာလဲအာဖောင်းတယ်လို့မှတ်လိုက်တာနဲ့ပိန်သွားပြီပိန်တယ်လို့မှတ်တဲ့အခါကျတခါပြန်အစဖောင်းဒီလိုမျိုးဖြစ်တာပေါ့နော်သမာဓိအာမကောင်းသေးတဲ့အခါပေါ့နော်သမာဓိအာကောင်းလာတဲ့အခါတော်တော်များများအာကောင်းလာတဲ့အခါကျတော့စဖောင်းတာကိုလည်းပဲသိသွားအဲ့ဒီဖောင်းတဲ့အခါမှာအလဲမှာအဆင်းသင့်လေးတွေဖြစ်သွားတာကိုလည်းပဲသိဆုံးတာကိုလည်းပဲသိနော်သမာဓိအားကောင်းလာတယ်
အဲ့ကြောင့်ဒီမှာမိမိရဲ့တကယ်သူ့မှာကဓမ္မသူ့မှာပါလဲမိမိရဲ့ဥစ္စာသမာဓိလည်းပါတာပေါ့နော်အဲ့တော့လက်ချေကိုကွေးတဲ့ဆန့်တဲ့မှာလဲကွေးတယ်ဆန့်တယ်တဲ့အဲ့ဆန့်တယ်ဆန့်တယ်လို့မှတ်တဲ့အခါမှာတဲ့ကွေးစနဲ့ကွေးဆုံးဦးဇင်းတို့အစကပါပြီးသွားရင်နော်ဒီဟာကဟိုပထမဖောင်းစနဲ့ဖောင်းဆုံးကရှေ့အရင်ဆုံးကပါပြီးသွားပြီပေါ့နော်ဒါဆရာတို့ကဆက်ကဆက်ကပြောတာပေါ့နော်အဲ့လက်ချေကိုကွေးတဲ့ဆန့်တဲ့မှာလဲပဲကွေးတယ်ကွေးတယ်ဆန့်ဆန့်တယ်ဆန့်တယ်မှတ်တဲ့အခါကွေးစနဲ့ကွေးဆုံးဒါသမာဓိတွေတော်တော်အားကောင်းလာတဲ့အခါမှာသေးစိတ်ကိုမှတ်နိုင်လာပေါ့နော်အဲ့ဒါကိုပြောတာဆန့်စနဲ့ဆန့်ဆုံးကိုတဲ့တွေ့လာရတယ်တဲ့အဲ့ဒါတဲ့မပြတ်မှတ်နေလို့သိတာတဲ့မမဖဲအလွတ်နေတဲ့သူမှာဆိုရင်တဲ့သူဟာသူခြေလက်ကွေးတာဆန့်တာကိုလုံးလုံးမသိပဲရှိတယ်တဲ့သိပြန်ရင်လည်းတဲ့အစနဲ့အဆုံးကိုပိုင်းခြားပြီးမသိဘူးတဲ့တရားအမှထုတ်တဲ့ပုဂ္ဂိုလ်ဘယ်လိုမှကိုမသိဘူးပေါ့နော်အဲ့ဒါတွေကကြားတော့မကြားဘူးမဟုတ်တယ်အစနဲ့အဆုံးဆိုတာမိမိတရားအထုတ်ပြီးတမာရီအားကောင်းလာတဲ့အခါဒီမှာဆရာတော်ကဘာပြောလဲဆိုတော့အဲ့ဒါကိုတဲ့အမြဲမပြတ်ရှုမှတ်နေလို့သိတာတဲ့အမြဲတမ်းတလဲစမှတ်နေတဲ့အခါမှာသိမှာပေါ့နော်မမဖဲလွတ်နေတဲ့အခါမှာဆိုရင်လည်းသူဟာသူခြေလက်ကွေးတာဆန့်တာကိုလုံးလုံးမသိပဲရှိတယ်တဲ့သိပြန်ရင်လည်းအစနဲ့အဆုံးကိုပိုင်းခြားပြီးမသိဘူးတဲ့မကွေးခင်မဆန့်ခင်ကလက်ကပဲကွေးဆန့်ပြီးတိုင်အောင်ရှိမြဲရှိနေတယ်လို့ထင်တာပဲတဲ့ကွေးတယ်ဆန့်တယ်လို့မှတ်တဲ့အခါတဲ့တရွေ့ရွေ့လာတာကိုလည်းမတွေ့ရဘူးလားတဲ့တွေ့ရတယ်တဲ့ကွေးတိုင်းဆန့်တိုင်းတောင့်တင့်လှုပ်ရှားမှုစပြီးပေါ်လာတာကဝါရောရုပ်ဖြစ်မှုကြောင့်ပဲဝါရောကြောင့်ဖြစ်တယ်ပေါ့နော်လေကြောင့်ဖြစ်တယ်ဦးဇင်းတို့လေဖြတ်နေတဲ့ပုဂ္ဂိုလ်ကဦးဇင်းတို့လက်ချေတွေလည်းမလည်းမမနိုင်ဘူးကွေးလည်းမကွေးနိုင်ဆန့်လည်းမဆန့်နိုင်ပေါ့နော်အဲ့လိုမျိုးဆန့်နိုင်တာဝါရောရုပ်ဖြစ်မှုပဲတဲ့အဲ့ဒါကြောင့်ပါလဲဆိုတော့ဦးဇင်းတို့ဟိုကာယ ानु ပတ္တနာတိပ္ပတ္တနော်ဝါယောယုတ်ဤဖြစ်မှုပဲတဲ့ကုံဆုံးသွားတာကဝါယောယုတ်ဤပြက်မှုပဲတဲ့သူဖြစ်မှုပြက်မှုဟိုအစနဲ့အဆုံးလေးကနေမြင်းလာပြီးတော့နောက်ပိုင်းမှာဝိပဿနာဉာဏ်နေဆက်ကဆက်ကဖြစ်လာတဲ့ခါမှာအစနဲ့အဆုံးသိလာအကျိုးအကြောင်းကိုသိလာအစနဲ့အဆုံးနေသိလာနောက်တကဒီလက္ခဏာဤ၃ပါးနဲ့သုံးသပ်နိုင်လာပေါ့နော်တဖြည်းဖြည်းနဲ့သူ့အတူတမာရီတွေအကောင်းကြီးဖြစ်ကွေးတယ်ဆန့်တယ်လို့မှတ်နေတဲ့ခါမှာတွေ့ရွေ့ချင်းလာတာကိုလည်းပဲတွေ့ရတယ်တဲ့ကွေးတိုင်းဆန့်တိုင်းတောင့်တင့်လှုပ်ရှားမှုစပြီးဖြစ်ပေါ်လာတာကဝါယောယုတ်ဤဖြစ်မှုပဲတဲ့ကုံဆုံးသွားတာကဝါယောယုတ်ဤပြက်သွားမှုပဲတဲ့ကွေးတယ်လို့မှတ်တဲ့ခါမှာကွေးစနဲ့ကွေးဆုံးကိုသိတာကဝါယောယုတ်ဤအဖြစ်ပြက်ကိုသိတာပါပဲတဲ့ဆန့်တယ်လို့မှတ်တဲ့ခါမှာဆန့်စနဲ့ဆန့်အဆုံးကိုသိတာလည်းပဲဝါယောယုတ်ဤဖြစ်ပြက်ကိုသိတာပါပဲတဲ့တကွေးတဆန့်တွင်းမှာတွေ့ရွေ့ချင်းနဲ့အစနဲ့ဆုံးပိုင်းခြားပြီးသိသွားတာတောင့်တင့်လှုပ်ရှားမှုဝါယောယုတ်ဤဖြစ်မှုကိုသိသွားတာပါပဲတဲ့အဲ့ဒီတော့ကိုယ်တိုင်းစံတိုင်းတွေ့ရွေ့ချင်းနဲ့ဖြစ်ပြက်သွားတယ်မဟုတ်ဘူးလားတဲ့အဲ့ဒီလိုတဲ့တွေ့ရွေ့ချင်းဖြစ်ပြက်သွားတဲ့ကိုယ်ယုတ်စံယုတ်ဟာမြဲသလားမမြဲဘူးလားဆိုလို့ရှိရင်ခဏမစဲတဲ့ဖြစ်ပြက်နေလို့မမြဲဘူးဆိုတာလို့ရှုမှတ်ပဲမရှုမှတ်ပဲသိနိုင်ပါမလားတဲ့ရှုမှတ်မှသိနိုင်ပါပေါ့တဲ့အဲ့တော့ဦးဇင်းတို့ပေါင်းတဲ့ပိန်တွေတို့ကိုယ်တယ်စံတယ်တို့ဆိုတာလေတစ်ခါကိုယ်ပြီးတော့လည်းပဲပြီးသွားပြီလေပြက်ပါဒါကိုပြောတာဝါယောယုတ်ပြက်သွားပြီပေါ့နော်ဒါကိုပြောတာပေါ့နော်ဒါကိုသိချင်းသိအောင်လို့ပေါ့နော်သွားနေသေးလှမ်းနေသေးတဲ့ဘယ်ညာလှမ်းနေသတိဖြင့်ရှုမှတ်နေတဲ့ခါမှာတဲ့ခြေလှမ်းတိုင်းအစနဲ့ဆုံးကိုပိုင်းခြားပြီးသိရတယ်တဲ့အဲ့ဒါဟာခြေလှမ်းလို့ခေါ်တဲ့တောင့်တင့်လှုပ်ရှားမှုဝါယောယုတ်ဤဖြစ်ပျက်ကိုသိတာပါပဲတဲ့ကြွတယ်လှမ်းတယ်ခြတယ်လို့ရှုမှတ်နေသူမှလည်းပဲတဲ့ကြွစနဲ့ကြွဆုံးလှမ်းအစနဲ့လှမ်းအဆုံးစနဲ့ခြားစနဲ့ခြားဆုံးကိုပိုင်းခြားပြီးတော့သိတယ်ဒါလည်းပဲဝါယောယုတ်ဖြစ်ပျက်ကိုသိတာပါပဲတဲ့တရိပ်ရိပ်နဲ့တရွေ့ရွေ့ချင်းသွားတာကိုလည်းသိတာပဲတဲ့ဝါယောယုတ်ဖြစ်ပျက်ကိုသိတာပါပဲတဲ့အဲ့ဒီတော့ခြေလန်းတိုင်းခြေလန်းတိုင်းတပိုင်းချင်းဖြစ်ပြီးပြက်သွားတဲ့ခြေလန်းဝါယောယုတ်ကမြဲသလားမမြဲဘူးလားဆိုရင်မမြဲပါဘူးတဲ့ကိုယ်တည်းကလှုပ်ရှားတဲ့အတွေ့အထိတစ်ခုခုကိုတဲ့ရှုမိတဲ့အခါမှာထိလိုက်ပြောက်လိုက်ထိလိုက်ပြောက်လိုက်နဲ့တိတိသွားတာလည်းပဲတဲ့ထီတိမှုနဲ့ဆက်ဆက်တဲ့ယုံ nant အများကြီးအဖြစ်ပြက်ကိုတိသွားတာပါပဲတဲ့အဲ့ဒီလိုတိတော့ထီတိမှုတီယာကိုအကြည်ယုတ်ဤအဖြစ်ပြက်ကိုလည်းပဲတိတယ်တဲ့ထီတိရတဲ့အတွေ့ယုတ်ဤအဖြစ်ပြက်ကိုလည်းပဲတိတယ်တဲ့ဒီလိုတဲ့ထီတိတိုင်းထီတိတိုင်းအသစ်ဖြစ်ပေါ်လာပြီးပျောက်ပျောက်သွားတဲ့ယုတ်ကမြဲသလားဆိုလို့ရှိရင်မမြဲပါဘူးတဲ့ထီတယ်ပေါ့ထီပြီးတော့ဦးဇင်းတို့တိတယ်ပေါ့တိပြီးရင်လည်းပဲပြီးသွားပြီနောက်အသစ်ထပ်ပြီးတော့ဆက်ကဆက်ကဖြစ်ပေါ်လာပေါ့နော်အဲ့တော့ဦးဇင်းတို့မမြဲတာကိုပြောတာပေါ့နော်ဦးဇင်းတို့ဒီတိုင်းဆိုရင်တော့ဘယ်သိမှာလဲတရားအထုတ်တဲ့ခါကျတော့ဒီဉာဏ်နေရောက်လာတဲ့ခါကျတော့သမထနာဉာဏ်ပိုင်းနေရောက်လာတဲ့ခါကျတော့လက္ခဏာ3
ลักษณะ3มาเนี่ยดาวก็ต้องตัดနိုင်ล่ะป่ะเนาะไม่มีได้ตัวเตียริตุ้ยป่ะเนาะพยายามเว้ยลุบๆที่ไม่มีอู้สุดแล้วซะပြီးတော့တွေ့ပြီးတော့ต้องตัดနိုင်ล่ะป่ะเนาะဥစဉ်တော့ဒီတန်းကတော့ဟိုခုနကဥစဉ်တို့ပြောသလိုပေါ့เนาะပါလဲခုနကဥစဉ်တို့ဟိုညံပိုင်းမှာပြောသလားလေဘာလို့ပြောတာလဲသီလသမာဓိပညာမှာဘာပညာပါလဲအဲ့ဒါသုတမယဉာဏ်နဲ့သုတတမမယယဒီလိုပြောတာပေါ့သူတို့ဒီတိုင်းပြောနေတယ်ဆိုလို့ရှိရင်ဒါလေးသိနေတာသုတမယပြင်ကိုယ်တိုင်တွေ့တာလက်တွေ့မှာမဟုတ်သေးတာဟုတ်တယ်မဟုတ်လားလောကီပိုင်းမှာရှိသေးတာပေါ့သူတို့လောကုတ္တရာနယ်ပယ်တဲ့ရောက်လို့ရှိရင်တော့သေချာသိသွားတာနော်သေချာဆယ်ရောရက်လည်းပဲမပြတ်တလဲသက်အားထုတ်လာတဲ့အခါမှာဒါတွေကိုသူ့အလိုလိုပဲသုံးသပ်နိုင်လာတာပေါ့နော်မငဲတဲ့အငဲဓာတ်ကိုစပြီးတွေ့လာတယ်ဒီလိုဆိုတာပေါ့နော်ကိုယ်တည်းကထင်ရှားတဲ့အတွေ့အထိတစ်ခုခုတို့ကိုတဲ့ရှုမိတဲ့အခါမှာထိလိုက်ပြောင်းလိုက်နေတဲ့သိသွားတာပဲတဲ့ထိသိမှုနဲ့ဆက်ဆက်တဲ့ယုံနဲ့များဤဖြစ်ပျက်ကိုသိသွားတာပဲတဲ့အဲ့ဒီလိုသိတော့ထိသိမှုတီယာကိုအကြည်ယုတ်ဖြစ်ပျက်ခါလည်းပဲသိလာတယ်တဲ့အသစ်ဖြစ်ပေါ်ပြီးတော့ပျောက်သွားတဲ့ယုတ်ခါလည်းပဲတဲ့သိလာတယ်တဲ့မမြဲတဲ့သဘောတရားများကိုသိလာတာပါပဲတဲ့ကြားစဲမှလည်းပဲတဲ့ကြားတယ်ကြားတယ်လို့မှတ်တိုင်းမှတ်တိုင်းရှုမှတ်တဲ့အတန်ကလေးအစ်စ်အစ်စ်ဖြစ်ပေါ်လာပြီးတော့ပျောက်သွားတာကိုတွေးသိရတယ်မဟုတ်လားတဲ့အဲ့ဒါဟာကြားရတဲ့အတန်ရုပ်ကြီးဖြစ်ပျက်ကိုသိသွားတာပဲအဲ့ဒီလိုကြားတိုင်းကြားတိုင်းအစ်စ်အစ်စ်ဖြစ်ပေါ်ပြီးပျောက်ပျောက်သွားတဲ့အတန်ဟာမြဲသလားမမြဲသလားမမြဲဘူးတဲ့အဲ့ဒီအတန်ရုပ်နဲ့အတူပင်တဲ့အတန်ထင်ပေါ်ရာဖြစ်တဲ့တဲ့နာယုတ်ကလည်းတဲ့ဗျိုင်းတူဖြစ်ပြီးတော့ဗျိုင်းတူပြက်သွားတာပဲဒါကြောင့်အတန်ရုပ်ကြီးအဖြစ်ပျက်ကိုသိရင်တဲ့နာယုတ်ဤအဖြစ်ပြက်ကိုလည်းသိတယ်ပဲသိတာပဲလို့ဆိုရမှာပဲအဲ့ဒီတော့ကြားတိုင်းကြားတိုင်းကြားတယ်ကြားတယ်မှတ်တယ်လို့မှတ်သိနေတဲ့ယောဂီဟာတဲ့အတန်ယုတ်မမြဲတာကိုသိတယ်လို့ပင်တဲ့နာယုတ်မမြဲတာကိုလည်းပဲတဲ့သိသွားတယ်တဲ့ဆန်သက်မှာအုပ်ဩခွေးဥဒံစားတဲ့အတန်ကိုကြားရတဲ့အခါတဲ့ပဂတိလူတွေမှာအကြာကြီးအရှည်ကြီးကြားနေတယ်လို့ထင်ကြတယ်ဝိပဿနာဉာဏ်ထက်သန်နေတဲ့ယောဂီမှာတော့အတန်ရှည်ကြီးမဟုတ်ပဲတဲ့တပိုင်းစီတပိုင်းစီပြက်ပြက်ပြီးထင်တယ်ဒါကြောင့်အဲ့ဒီလိုအတန်ရုပ်ကူလည်းပဲယောဂီကလင်းမြန်စွာဖြစ်ပျက်နေတယ်လို့သိရတယ်ဒါကတော့ဦးဇင်းတို့ဝိပဿနာဉာဏ်ရှင်းလာပြီးတော့တမာတိတွေအကောင်းလာတဲ့အခါဖြစ်တာပေါ့နော်အခုချင်းကတော့ဦးဇင်းတို့ကြားတယ်ကြားတယ်လို့မှတ်တဲ့အခါမှာလည်းပဲဒီစုညံတန်ပေါ်မှာဦးဇင်းတို့သာဖြစ်အောင်လဲဒါလောဘဒေါသမောဟမဖြစ်အောင်နော်ဒီလိုမှတ်တာပေါ့တမာတိအကောင်းလာတဲ့အခါကျတော့သူ့အလိုလိုပဲအတန်ကခုနဆရာတော်ပြောတဲ့အုတ်ဩတန်ဆိုလို့ရှိရင်သူကအဆက်ကဆက်ကဖြစ်နေတယ်လို့ဆိုတာဟုတ်ဒါပေမဲ့ဒီဥဒ္ဒနဝိပဿနာဉာဏ်ရင့်တန်လာတဲ့ပုံကိုကျတော့ဒါဟိုတစ်ခုချင်းတစ်ခုချင်းအဆက်အဆက်ဖြစ်သွားတာပေါ့နော်ဥဒ္ဒနဒီအဘိဓမ္မာကပြောသလိုပေါ့နော်နတိတော်တော်ဝိယသညည်ရည်ရင်ကဲ့သို့၎င်းဆိုတာညည်ရည်တွေစီးသွားသလိုပဲနော်ရှေ့အရင်နဲ့နောက်အရင်နဲ့ပူနော်အဲ့လိုပဲပေါ့ထို့တူပင်နဲ့မြင်စဲ၌မြင်နေမြင်နေလို့ရှုမှတ်နေတဲ့ယောဂီမှာဥပဒနာဉာဏ်နဲ့အထုထက်သန်နေရင်နဲ့ဥပဒနာဉာဏ်အထုထက်သန်နေရင်နဲ့မြင်သိတာနဲ့မြင်ရတာဟာတဲ့ချက်ချင်းပြင်ပျောက်ပြက်သွားတယ်လို့သိရတယ်တဲ့အဲ့ဒီလိုခဏမဆက်အစ်စ်အစ်စ်ဖြစ်ပျက်သွားတဲ့အစင်းယုတ်ဟာမြဲသလားမမြဲသလားဆိုရင်မမြဲပါဘူးတဲ့အဲ့ဒီမြင်ရတဲ့အစင်းနဲ့ဗျိုင်းတူပင်ဖြစ်ပျက်သွားတဲ့မျက်စိအကြည့်ယုတ်ကရောမြဲသလားတဲ့မမြဲဘူးတဲ့သာတော့နေရင်ရသာတိရတော့တိတယ်တိတယ်လို့ရှုမှတ်နေတဲ့ယောဂီပုံမှာတော့ရသာလေးပျောက်သွားတာကိုသိရတယ်အဲ့ဒီလိုအစ်စ်ဖြစ်ပေါ်လာပြီးပျောက်ပျောက်သွားတဲ့ရသာယုတ်ဟာမြဲသလားဆိုရင်မမြဲပါဘူးတဲ့အဲ့ဒီရသာယုတ်မမြဲပုံကတော့အလွန်ပင်ထင်ရှားနေပါတယ်တဲ့ဘယ်လိုကောင်းတဲ့ရသာပဲဖြစ်ဖြစ်တဲ့ရှားပေါ်မှာတခဏလေးပဲဘာမှမကြလိုက်ဘူးတဲ့ပျောက်သွားတော့တာပါပဲတဲ့အဲ့ဒီရသာလိုပဲတဲ့ရသာပေါ်ရာဖြစ်တဲ့ရှာယုတ်ကလည်းပဲဗျိုင်းတူပင်နဲ့ပြက်သွားတယ်တဲ့ဒါကြောင့်ရတာယုတ်မမြဲတာကိုသိရင်တဲ့ရှာယုတ်မမြဲတာကိုလည်းပဲသိတော့တာပါပဲတဲ့အနံ့ကိုရှူမိတဲ့အခါမှာတဲ့နံရင်ပြောင်းရင်နံရင်ပြောင်းရင်နဲ့အနံ့ယုတ်အစ်စ်အစ်စ်ဖြစ်ပြက်နေတာကိုသိရတယ်အဲ့ဒီလိုဖြစ်ပြက်ပြီးပြက်သွားတဲ့နံယုတ်ကမြဲသလားမမြဲသလားဆိုရင်နဲ့မမြဲပါဘူးတဲ့အနံ့နဲ့ဗျိုင်းတူပြက်သွားတဲ့နှာခေါင်းအကြည်ယုတ်ရောမြဲသလားဆိုရင်မမြဲပါဘူးတဲ့ကောင်းတယ်ပိန်တယ်လို့ရှုမှတ်နေရင်တဲ့စိတ်ကူးကြံစီမှုဖြစ်ပေါ်လာရင်တဲ့စိတ်ကူးကြံစီမှုကိုတဲ့စိတ်ကူးတဲ့ကြံစီတဲ့စသည်ဖြင့်ရှုမှတ်လိုက်တဲ့အဲ့ဒီလိုရှုမှတ်နေရင်တဲ့စိတ်အကြံတွေပျောက်ပျောက်သွားတာကိုတွေ့ရတယ်ဒါတော့ဟိုပို့ပြီးထင်ရှားတာပေါ့နော်တရားမှတ်နေတဲ့အခါမှာဒီစိတ်ကူးစိတ်သန်းတော့ခဏနာဖြစ်တာပေါ့သိလာတဲ့အချိန်ကစပြီးရှုမှတ်လိုက်တဲ့အခါမှာတော့သူရက်တန့်ပြီးတော့ပျောက်သွားဒါပေမဲ့အဲ့လိုမျိုးပျောက်သွားတာကိုတော့သိတယ်ဒါပေမဲ့အဲ့ဒါလေးက
ဟိုအနှိမ့်စလို့တော့ဟိုသိပ်ပြီးတော့မထင်ဘူးပေါ့သမားလေးတွေအကောင်းလာတဲ့ခါကျတော့သူ့အလိုလိုထင်လာတယ်ပေါ့ဒီလိုဆိုတာရှုမှတ်နေစိတ်ကြံနေပျောက်ကြတော့ကိုသိရတယ်အဲ့ဒီစိတ်ကူးကြံစီမှုပျောက်ပျောက်သွားတိုင်းအဲ့ဒီစိတ်ဤမိယာယုတ်ခါလည်းပဲပျောက်ပျောက်သွားတယ်တဲ့အဲ့ဒီလိုစိတ်ကြံဖြစ်တိုင်းအသစ်အသစ်ဖြစ်ပြီးပျောက်ပျောက်သွားတဲ့မိယာယုတ်ခါမြဲသလားမမြဲသလားဆိုပြီးမမြဲဘူးလေအခုပြောလာတဲ့ဖြစ်စေယုံနံကိုမပြတ်ရှုမှတ်နေတဲ့ယောဂီများကိုယ်ပိုင်ဉာဏ်ဖြစ်ပြင်တွေ့သိပြီးမမြဲဘူးလို့ဖြေနိုင်တဲ့ယုတ်တရားဟာအကြောင်းဖြစ်တယ်တဲ့အဲ့ဒါကတဲ့အပေါင်းအလိုက်အပြင်တော့ပြောမယ်ဆိုလို့ရှိရင်မိမိတို့ဤတကိုယ်လုံးကယုတ်တွေပါပဲတဲ့အဲ့ဒီယုတ်တွေဟာမြင်တိုင်းကြားတိုင်းနံတိုင်းစားသီးတိုင်းထိသီးတိုင်းကြံသီးတိုင်းခဏမဆက်အသစ်အသစ်ဖြစ်ပြီးတော့ပြက်ပြက်သွားနေတဲ့သဘောတရားတွေပါပဲတဲ့မိမိကိုယ်တည်းကယုတ်တွေလို့ပင်တဲ့သူတစ်ပါးကိုယ်တည်းကယုတ်တွေဟာလည်းပဲဂျိုင်းတူပင်ဖြစ်ပြက်နေတာပါပဲတဲ့အတ္တမဘိဓာတန်တန်ကယုတ်တွေလည်းပဲဂျိုင်းတူပင်ဖြစ်ပြက်နေတာပဲဥပမာအားဖြင့်တဲ့ကြားတယ်ကြားတယ်လို့ရှုမှတ်နေကြားရတဲ့အတန်ယုတ်တွေဟာတဲ့ပြက်ပြက်သွားသလိုပင်တဲ့မိမိတန်တန်ကရောတဲ့တလောကလုံးကရောတဲ့အခြားယုတ်တွေကလည်းပဲဂျိုင်းတူပင်ပြက်ပြက်သွားကြတာကြီးပါပဲတဲ့ဒါကြောင့်အဲ့ဒီလိုပြက်ပြက်သွားလို့မမြဲတဲ့ရုပ်တွေကိုတဲ့မြတ်စွာဘုရားကရုပ်ဟာမြဲသလားမမြဲသလားလို့မေးတော်မူပါတယ်တဲ့ပင်သဝဂေ၅ပါးဟာတဲ့ကိုယ်တိုင်တွေ့ပြီးပြီးဖြစ်နေတဲ့အတွက်မမြဲပါဘုရားလို့ဖြေချတော်မူပါတယ်တဲ့ဆရာတော်ကလည်းပေါ့နော်ယခုတရားနာပရိသတ်တွေကိုမေးကြည့်မယ်မိမိတို့တန်တန်ကရုပ်ဟာမြဲသလားမမြဲသလားမမြဲပါဘုရားသူတို့ဘာလို့တန်တန်ကရုပ်ကမြဲသလားမမြဲသလားမမြဲပါဗျာတဲ့တလောကလုံးကရုပ်တည်ရောမြဲသလားမမြဲပါသလားသူမြဲပါဗျာရှိတာပေါ့နော်ပိဋကကနောက်ကအနိစ္စလက္ခဏာတဲ့ခုနကဗာလဲအနိစ္စဖြစ်ပေါ့နော်ဒါကအနိစ္စလက္ခဏာအဲ့ဒါဟာတဲ့အနိစ္စလက္ခဏာနဲ့ဆိုင်တဲ့မေးခွန်းပဲတဲ့အနိစ္စလက္ခဏာကအလွန်ရေးကြီးပါတယ်တဲ့ဒီအနိစ္စလက္ခဏာကိုတဲ့ပိုင်ပိုင်နိုင်နိုင်သိရင်ဒုက္ခလက္ခဏာအနတ္တလက္ခဏာတွေကိုလည်းပဲသိတော့ပါသာပါပဲတဲ့အနိစ္စလက္ခဏာဆိုတာမမြဲဘူးလို့မှတ်သားရကြောင်ဖြစ်တဲ့အချင်းရပါပဲအဲ့ဒါဟာဘယ်လိုဟာလဲဆိုလို့ရှိရင်ဟုတ်တဝါအဘာဝဟုတ်တဝါတဲ့အဘာဝကာရောတဲ့အနိစ္စလက္ခဏာလို့အထက်ကဆရာမြတ်မှာပြဆိုထားပါတယ်တဲ့ဟုတ်တဝါတဲ့မူလကမရှိသေးပဲရှိလာဖြစ်လာပြီး၍တဲ့အဘာဝကာရောတဲ့မရှိတော့ပဲကွဲပြောက်သွားတော့အချင်းရပြက်သွားသောအချင်းရသည်တဲ့အနိစ္စလက္ခဏာအနိစ္စလက္ခဏာမြည်ပါတယ်မူလကမရှိသေးမီကဖြစ်လာတယ်တဲ့ဟုတ်တော့မူလကမရှိသေးမီကဖြစ်လာတယ်တဲ့သူကဆရာတော်ဥပမာနဲ့ကြားတာပေါ့နော်မိုးတိမ်တွေကတဲ့လျှက်စီးပေါ်လာတဲ့လျှက်စီးရောင်ဟာမြင်မှုကြတာကြီးပါပဲတဲ့အဲ့ဒီလျှက်စီးရောင်ဟာမူလကမရှိဘူးလားမူလကမရှိသေးဘူးမဟုတ်လားတဲ့အဲ့ဒီမရှိတဲ့နေရာကနေစပြီးလက္ခဏာနဲ့ပေါ်လာတယ်အဲ့ဒီလိုပေါ်လာပြီးတော့တီနေရလားတဲ့တီးမနေဘူးတဲ့အဲ့ဒီရောင်ကမူလကမရှိသေးပဲလက္ခဏာနဲ့ပေါ်လာပြီးကွဲပြောက်သွားသလိုပဲပေါ်လာပြီးပျောက်ပျောက်သွားတဲ့အချင်းရာဟာနှိစ္စလက္ခဏာပါပဲဥစဉ်လို့ဖောင်းတယ်လို့မှတ်လိုက်တဲ့အခါမှာစပြီးပေါ်လာတယ်ပေါ့နော်ပြီးတော့လည်းပဲပြန်ပြီးတော့ပျောက်ပေါ့နော်နောက်အစ်စ်အစ်စ်ပြန်ပြီးတော့ဖြစ်ပေါ်လာတာပေါ့နော်အဲ့ဒီလက္ခဏာပေါ့နှိစ္စဆိုတာမြဲတဲ့လက္ခဏာနော်ဘယ်ရမှာဆိုအစ်စ်ပေါ်လာပြီးပျောက်သွားရင်မမြဲတာကြီးပဲလို့မှတ်သားစရာအထိမ့်မှန်လက္ခဏာပါပဲဒါကတော့သိတာပေါ့နော်ဟုတ်ဒီနော်တရားကြောင်နည်းနည်းပါးပါးသိတယ်လို့ဆိုလို့ရှင်တော့ဒါဒီမိစ္ဆာလက္ခဏာကတော့သိနော်အဲ့ဒါကိုတဲ့ဟိုဆရာတော်ကပေါ့နော်ဗာလဲဆိုတော့ဒီမိစ္ဆာလက္ခဏာကိုစောင့်မုတ်စီထားတယ်တဲ့ဖြစ်ပေါ်ပြီးနောက်ကွယ်ပြောက်သွားတာဟာမိစ္ဆာလက္ခဏာတဲ့ဖြစ်ပေါ်ပြီးနောက်ကွယ်ပြောက်သွားတာအိစ္ဆာလက္ခဏာတဲ့ဖြစ်ပေါ်ပြီးနောက်ကွယ်ပြောက်သွားတာအိစ္ဆာလက္ခဏာဒါတော့ဒီကမာကြီးတွေအကုန်လုံးကမိစ္ဆာလက္ခဏာဆိုတော့သိနေတာနော်မိစ္ဆာလက္ခဏာအနိစ္စလက္ခဏာမမြဲတဲ့သဘောတရားတွေလက္ခဏာပေါ့နော်ဒါကတော့ပုံသိပေါ့နော်နောက်တစ်ခါအနိစ္စနုပ္ပတနာဉာဏ်ဒါကတော့အထုံမသိနော်အဲ့တော့အနိစ္စနုပ္ပတနာဉာဏ်နဲ့မြင်စေကြားစေစသည်မှာမပြတ်ရှုမှတ်နေတဲ့ယောဂီဟာတဲ့အသစ်ဖြစ်ပေါ်လာပြီးကွဲပြောက်သွားတယ်ဆိုတဲ့အဲ့ဒီအနိစ္စလက္ခဏာကိုတွေ့ရမှာမမြဲဘူးဆိုတာကိုတဲ့ကိုယ်ပိုင်ဉာဏ်ဖြင့်သိရတယ်ခန္ဓာကတော့ဦးဇင်းတို့ပါလေသုတမယဉာဏ်နဲ့လည်းပဲသိတာပေါ့သုတမယဉာဏ်နဲ့လည်းပဲဦးဇင်းတို့သိလာပေါ့နော်အဲ့တော့ဒီနှိစ္စနုပ္ပတနာဉာဏ်ကတော့ဘာဖြစ်လဲကိုယ်တိုင်အထုံမှသိမယ်နှိစ္စနုပ္ပတနာဉာဏ်ကိုမမြဲတယ်ဆိုတာကိုယ်ပိုင်ဉာဏ်ဖြင့်သိတဲ့ဉာဏ်ပေါ့နော်မြင်စေကြားစေသတိမှာတဲ့မပြတ်မှတ်နေတဲ့ယောဂီဟာအသစ်ဖြစ်ပေါ်လာပြီးကွယ်ပြောက်သွားတယ်ဆိုတဲ့အဲ့ဒီနှိစ္စလက္ခဏာကိုတွေ့ရမှာမမြဲဘူးဆိုတာကိုယ်ပိုင်ဉာဏ်ဖြင့်သိရတယ်တဲ့အထုံရင်အထုံရင်နဲ့ခုနကဦးဇင်းတို့
မပြတ်တလဲစအားထုတ်နေတဲ့ခါမှာအမြဲတဲ့သဘောတရားတွေစပြီးတော့တွေ့လာတာပေါ့နော်အမြဲရမယ်ဆိုသူကဒီအနိစ္စနဲ့ပဲအသုံးသတ်နိုင်တာပေါ့နော်မကောင်းတဲ့ပိန်နဲ့မှတ်မှတ်ကြွတယ်လှမ်းတယ်မှတ်မှတ်အဲ့လိုမျိုးအမှတ်တဲ့အရာအားလုံးဒီမမြဲတဲ့လက္ခဏာနဲ့သုံးသတ်နိုင်လာတာပေါ့နော်အဲ့သုံးသတ်နိုင်လာတယ်ဆိုရင်အနိစ္စ ानु ပဒနာဉာဏ်စပြီးဖြစ်ပေါ်လာပေါ့နော်အဲ့ဒါကိုအနိစ္စ ानु ပဒနာဉာဏ်ဆိုခေါ်တာပေါ့နော်အနိစ္စလက္ခဏာကိုတဲ့ကိုယ်ပိုင်ဉာဏ်ဖြင့်သိလာရတယ်တဲ့အဲ့ဒီလိုကိုယ်ပိုင်ဉာဏ်ဖြင့်ပဲမမြဲဘူးလို့သိမှအနိစ္စ ानु ပဒနာဉာဏ်အစစ်ဖြစ်ပါတယ်တဲ့အဲ့ဒါကိုလည်းပဲရှုမှတ်ဆဲမှာတဲ့ကွယ်ပြောက်သွားတာကိုတွေ့ရရမမြဲဘူးသိတာကနိဗ္ဗာန်နိစ္စ ानु ပဒနာဉာဏ်လို့ခေါ်ပါတယ်အဲ့ဒါကိုလည်းပဲစောင့်မှုတ်သိထားတယ်တဲ့ရှုမှတ်ဆဲမှာပွဲပြောက်သွားတာကိုတွေ့ရ၍တဲ့မမြဲဘူးသိတာကနိစ္စ ानु ပဒနာဉာဏ်နဲ့ရှုမှတ်ဆဲမှာတဲ့ရှုမှတ်ဆဲမှာမှသိတာပေါ့နော်ဥစဉ်တို့ခုနကတော့ဖြစ်ပေါ်လာပြီးနောက်ပွဲပြောက်သွားတာအနိစ္စလက္ခဏာဒါကတော့ဥစဉ်တို့သိနေတာပဲနော်ဒါကတော့ရှုမှတ်မှာသိမှာနိစ္စ ानु ပဒနာဉာဏ်ကတော့ပေါ့နော်ရှုမှတ်ဆဲမှာပွဲပြောက်သွားတာကိုတွေ့ရ၍မမြဲဘူးသိတာကအနိစ္စ ानु ပဒနာဉာဏ်နဲ့ရှုမှတ်ဆဲမှာပွဲပြောက်သွားတာကိုတွေ့ရ၍မမြဲဟုသိတာကအနိစ္စ ानु ပဒနာဉာဏ်နဲ့အဲ့ဒီအနိစ္စ ानु ပဒနာဉာဏ်အစစ်ဖြစ်အောင်လို့တဲ့မြတ်စွာဘုရားကရုပ်ဟာမြဲသလားမမြဲသလားဆိုတဲ့မေးခွန်းကိုမေးတော်မူပါတယ်တဲ့အဲ့ဒီမေးခွန်းအကြောင်းကတော့ပြည့်စုံလုံလောက်ပါပြီတဲ့ဒါတော့လုံလောက်ပါပြီပေါ့နော်ဒုက္ခလက္ခဏာကိုမေးခွန်းရဲ့ပါဠိအနက်ကိုဆိုပါဦးမယ်တဲ့ပဏ္ဏထုအပြင်းနဲ့ယံအကျင်တရားသည်အနိစ္စံမမြဲတဲ့တန်ဖိုးမမြဲသောတရားသည်ဒုက္ခံဝါတဲ့ဆင်းရဲလောတဲ့ဒုက္ခံဝါချမ်းသာလောတဲ့ဣတိဤသို့သောဣတိဤသို့မေတော်မူ၏တဲ့ဒုက္ခံဘန်းနေဆင်းရဲပါဗျာအဲ့ဒီအမြဲမပြတ်ဖြစ်ပျက်နေတဲ့တရားကိုမြဲသလားဟိုချမ်းသာသလားဆင်းရဲသလားလို့ကြည့်တာနော်ဒုက္ခနှမျိုးတဲ့ဒီနေရာမှာဒုက္ခဆိုတာကခံရခက်တဲ့ဆင်းရဲလည်းရှိတယ်တဲ့ကြောက်ွယ်ကောင်းလို့လက်မခံခြင်းစရာယွံမုန်းစရာဆင်းရဲလည်းရှိတယ်တဲ့အဲ့ဒီဆင်းရဲနှမျိုးတည်းကခန္ဓာမဆဲဖြစ်ပြီးတော့ပြက်သွားတယ်လို့မမြဲတဲ့သဘောကတော့အခံရခက်တဲ့ဆင်းရဲမျိုးမဟုတ်ဘူးတဲ့ဦးဇင်းတို့ခုနကပြောတဲ့ဟာပေါ့နော်အဲ့ဒီဆင်းရဲကတော့တဲ့ဟိုခံရခက်တဲ့ဆင်းရဲမျိုးမဟုတ်ဘူးတဲ့ဒုက္ခံဘယတ်ထေနကြောက်ဖွယ်ကောင်းသောကြောင့်ဆင်းရဲမြည်တယ်လို့ပြဆိုထားတဲ့ဒေသနာတော်နဲ့အညီဖြစ်လိုက်ပြက်လိုက်နေကြောက်စရာကောင်းသောကြောင့်ဒုက္ခလို့ဆိုရတဲ့ဆင်းရဲပဲတဲ့ဗမာလို့မကောင်းမှုဆိုတဲ့စကားနဲ့အတူတူပါပဲတဲ့မကောင်းမှုဆိုတဲ့စကားနဲ့အတူတူပဲတဲ့မကောင်းမှုဆိုလို့ဒါဆင်းရဲတယ်လို့ပြောတာပေါ့နော်ထို့တူပင်နဲ့ဒုက္ခဆိုတာကလည်းပဲဒီနေရာမှာကောင်းတယ်ဆိုတဲ့ဗမာစကားနဲ့အတူတူပါပဲတဲ့ဒါကြောင့်မမြဲတဲ့တရားဟာတဲ့ဆင်းရဲသလားချမ်းသာသလားဆိုတာကောင်းသလားမကောင်းသလားဆိုတဲ့ဗမာစကားနဲ့အတူတူပါပဲတဲ့အဲ့ဒီအမေကိုပင်စားဝဲကင်းဉာဏ်တော်များကဆင်းရဲပါဖះလို့ဖြေကြတယ်တဲ့အဲ့ဒီမှာလည်းပဲဗမာလို့ဆိုရင်တော့မကောင်းပါဖះလို့ဆိုတာပါပဲတဲ့။ဘာကြောင့်ဒုက္ခကိုမကောင်းမှုလို့ဆိုရတယ်လဲဆိုတော့တဲ့ခဏမဆဲဖြစ်ပြက်နေလို့တဲ့မြဲတဲ့အတွက်ကြောက်စရာမကောင်းတာပါပဲတဲ့။ယခုလူတွေဟာကောင်းတယ်ချမ်းသာတယ်လို့ထင်နေကြတာဟာတဲ့။ရှာကြည့်သွားတည်နေတယ်။ညီတန်းနေတယ်ထင်နေကြလို့ပါပဲတဲ့။တစ္ဆခမ်းများလောက်တော့မတည်ပဲခဏမဆဲပြက်နေတယ်ဆိုတာသိရင်တဲ့ချမ်းသာတယ်ကောင်းတယ်လို့ဘယ်မှာထင်နိုင်ကြမလဲတဲ့အဲ့ဒီလိုပဲခဏမဆဲပြက်နေတဲ့ယုံ nant တရားတွေကိုအထဲကိုလှုပ်ပြီးတော့နေကြတာဟာယုံ nant အစ်စ်နောက်ထပ်ဖြစ်မလာခင်တဲ့ဘယ်ချိန်မှဆိုသေနိုင်တဲ့အတွေ့တဲ့အမှန်တိုင်းသိရင်ကြောက်เสียရပါပဲတဲ့ဘယ်လိုဟာလဲဆိုလို့ရှင်ပြူလူနီးပါးဆွေးမြင့်နေတဲ့တိုက်အိုကြီးတွေဝင်းနေရမယ်ဆိုလို့ရှင်တဲ့ကြောက်เสียကောင်းတယ်လို့ပါပဲတဲ့အဲ့ဒီလိုတိုက်အိုကြီးကမှတဲ့မပြတ်သေးပဲရက်ပိုင်းလာပိုင်းနှစ်ပိုင်းတည်နေနိုင်ွယ်ရှိပါသေးတယ်တဲ့ကိုတဲကယုံနံကတော့စက္ကန့်လောက်တော့မတည်ပဲပြက်ပြက်နေတဲ့အတွက်ตาပြီးကြောက်เสียကောင်းတာပေါ့တဲ့အဲ့ဒီလိုကြောက်เสียကောင်းတဲ့အတွက်ဒုက္ခဆင်းရဲလို့ဆိုရတာပါပဲတဲ့နှစ်သက်เสียအာကိုးเสียမရှိဘူးဘာမှမကောင်းတဲ့တရားလို့ဆိုတာပါပဲဒီမိမိရဲ့ခန္ဓာကိုယ်ကြီးဟာဟိုဆင်းရဲသလားချမ်းသာသလားမကောင်းဘူးခရားလို့ဒီလိုဆိုတာပေါ့နော်တဲ့เสียအကုသရာမရှိဘာမှမကောင်းတဲ့တရားလို့ဆိုတာပါပဲတင်းရတာကိုပြောတာပေါ့နော်ဒုက္ခလက္ခဏာတဲ့အဲ့ဒီနေရာမှာဒုက္ခဆင်းရဲလို့သိမှတ်เสียလက္ခဏာကဘာလဲဆိုရင်တဲ့အဘိနာတုတ်ပိလနာကာရောဒုက္ခလက္ခဏာဆိုတဲ့အထက်ကရာစကားအတိုင်းပါပဲတဲ့ဘိနာအတုတ်ကပါတာပေါ့နော်အဘိနာ
အဘိနတံပတိပိလနနကာရောတဲ့မပြတ်နှိပ်စက်သောအချင်းရာသည်တဲ့ဒုက္ခလက္ခဏာဆင်းရဲဟုမှတ်တိရကြောင်းလက္ခဏာမိပါတယ်တဲ့မပြတ်နှိပ်စက်တယ်ဆိုတာကဖြစ်မှုပြတ်မှုကမပြတ်နှိပ်စက်နေတာပါပဲတဲ့ဖြစ်မှုပြတ်မှုကနှိပ်စက်တယ်ဆိုတာကလည်းပဲရုပ်နံတရားတိုင်းဖြစ်ပြီးပြတ်သွားတာကိုဆိုတာပါပဲတဲ့အဲ့ဒီလိုဖြစ်ပြတ်ပြစ်လိုက်ပြစ်လိုက်နှိပ်စက်ခံရတဲ့ရုပ်နံသဘောတရားဟုသည်များကိုဒုက္ခဆင်းရဲလို့မကောင်းတဲ့တရားလို့အတိမတ်ပြုရပါမယ်ဆင်းရဲဆိုတာမကောင်းတဲ့တရားပေါ့နော်အတိမတ်ပြုရပါတယ်ဒါကြောင့်ဖြစ်မှုပြက်မှုမကောင်းတာဟာဒုက္ခလက္ခဏာပါပဲတဲ့အဲ့ဒါကိုဖြစ်ပြက်နှစ်ရက်မပြက်နှိပ်စက်တာကဒုက္ခလက္ခဏာလို့သံမုတ်တည်ထားပါတယ်တဲ့ဖြစ်ပြက်နှစ်ရက်မပြက်နှိပ်စက်တာကဒုက္ခလက္ခဏာတဲ့ဒီဒုက္ခလက္ခဏာကတော့ဥစဉ်တို့ဟိုသောက်တွေဖတ်ပြီးကြံတွေးပြီးတော့သိနိုင်တာပေါ့နော်ဒါပေမဲ့ဟိုရှုမှတ်ပြီးတော့သိတာကဘာလဲဆိုလို့ရှိရင်ဒုက္ခ అను ပတ္တနာဉာဏ်ပေါ့နော်အဲ့ဒါကိုအဲ့ဒီဒုက္ခလက္ခဏာကိုကိုယ်ပိုင်ဉာဏ်ဖြင့်တွေ့ပြီးတော့ကြောက်မက်ဖွယ်ဆင်းရဲပဲမကောင်းတဲ့တရားပဲလို့နှစ်သက်ဖွယ်အာကိုဝယ်မရှိတဲ့တရားပဲလို့သိမြင်လာတာဟာဒုက္ခ అను ပတ္တနာဉာဏ်အစ်စ်ပါပဲဦးဇင်းတို့ဒီတိုင်းပြောနေုံနဲ့ဒုက္ခဆင်းရဲတယ်မကောင်းမှုဆိုတာသိတာကတော့ဒီဒုက္ခလက္ခဏာပဲပေါ့နော်ဖြစ်ပျက်နေရသိနေတယ်ဒါဦးဇင်းတို့စာအုပ်တွေပါတွေဖတ်ပြီးတော့သိတယ်ဟိုဇာတော်တွေခေါ်တဲ့တရားတွေကိုနာပြီးတော့သိတယ်ဒီဒုက္ခလက္ခဏာတော့သိနိုင်ပေါ့နော်ဒါပေမဲ့ဒီဒုက္ခလက္ခဏာကိုတဲ့ကိုယ်ပိုင်ဉာဏ်ဖြင့်တွေ့ပြီးတော့ကြောက်เสียကောင်းတဲ့တရားမကောင်းတဲ့တရားပဲလို့နှစ်သက်ဖွယ်အာကိုဝယ်မရှိတဲ့တရားပဲလို့ကိုယ်ပိုင်ဉာဏ်ဖြင့်သိတာကမှဒုက္ခ అను ပတ္တနာဉာဏ်အစ်စ်ပါပဲတဲ့အဲ့ဒါကိုလည်းပဲဟိုရှုမှတ်ဆဲမှာဖြစ်ပျက်နေရာကိုတွေ့ရ၍ဆင်းရဲဟုသိတာကဒုက္ခ అను ပတ္တနာဉာဏ်နဲ့ရှုမှတ်ဆဲမှာဖြစ်ပျက်နေတာကိုတွေ့ရ၍ဆင်းရဲဟုသိတာကဒုက္ခ అను ပတ္တနာဉာဏ်ကိုယ်တိုင်အထုတ်မှသိမှာပေါ့နော်အဲ့ဒီဒုက္ခဥပဒနာဖြစ်ပုံကတော့ရှေ့နားပိုင်းကပြောခဲ့တဲ့အတိုင်းနဲ့ဖောင်းနာပိန်နာကစပြီးဖြစ်စေယုံနံကိုမပြတ်ရှုမှတ်နေတဲ့ယောဂီဟာဖောင်းနာပိန်နာကွေးတာစက်တာကြွတာလှမ်းတာခြတာသတိတွေကိုလည်းတရရိပ်နဲ့ခဏမဆက်ဖြစ်ပျက်နေတာကိုတွေ့ရတယ်သိတိုင်းသိတိုင်းကြားတိုင်းမြင်တိုင်းစားတိုင်းသတိမှလည်းပဲခဏမဆက်ဖြစ်ပျက်နေတာကိုတွေ့ရတယ်အဲ့ဒီလူကိုတွေ့ရတော့ယုံနံသဘောတရားတွေကိုဖြစ်မှုပြက်မှုမပြတ်နှိပ်စက်နေသလိုပင်တဲ့ထင်မြင်လာတယ်တဲ့ဘယ်ချိန်မဆိုတဲ့သိပြက်သွားနိုင်တဲ့အတွက်ကြောက်เสียကောင်းတဲ့ဆင်းရဲတွေကြီးရဲ့လို့သိမြင်သဘောကျလာတယ်တဲ့အဲ့တော့ဒုက္ခ అను ပတ္တနာဉာဏ်အစ်စ်ပါပဲတဲ့အဲ့ဒီဒုက္ခ అను ပတ္တနာဉာဏ်အစ်စ်ဖြစ်အောင်လို့တဲ့မြတ်စွာဘုရားရှင်ကမြဲတဲ့ရုပ်တရားဟာဒုက္ခဆင်းရဲလားဒုက္ခလားလို့မေးတော်မူပါတယ်တဲ့အဲ့ဒီဒုက္ခကြောင့်ကိုတော့ရုပ်တည်တဲ့အတ္တကောင်ဖို့စသည်ဖြင့်ဟောခဲ့တဲ့အစပိုင်းများကအတ္တကောင်မဟုတ်သောကြောင့်လည်းယုတ်ဒီနှိမ့်ဆက်ဖို့ရာဖြစ်နေခြင်းသည်အရှိတော်စကားရတုဖြင့်ပင်ထင်ရှားပြခဲ့ပြီဖြစ်ပါတယ်တဲ့ဒါကြောင့်ယုတ်ဟာကြောက်เสียကောင်းတဲ့ဆင်းရဲများဖြစ်ကြောင်းအလွန်ပင်ထင်ရှားနေပါတယ်တဲ့ဒါကြောင့်ပင်စဝက်ကြီး၅ဦးဟာတဲ့ဆင်းရဲပါဖရာလို့ဖြေကြားတော်မူပါတယ်တဲ့အဲ့ဒီအကြောင်းကတော့ကောင်းကောင်းနားလည်လောက်ပါပြီတဲ့အဲ့ဒီလိုနှိမ့်ဆက်ဒုက္ခဖြစ်တဲ့တရားကိုငါဥစ္စာငါအနေနဲ့ငါအတ္တနေဖြင့်မရှုမြင်မထင်မှတ်တဲ့ကြောင့်ပေါ်ပြတဲ့စာပိုက်ကိုအ내ပြန်มาအောင်မယ်တဲ့ဥစဉ်တို့ဒီဟာကတော့နောက်တစ်ပတ်မှာသွားကြเนาะဘာလဲဆိုတော့ဘာပြောမလဲဆိုတော့အဲ့ဒီလိုနေစာဒုက္ခနတ္တငါဥစ္စာဆိုဘာလဲဆိုတော့ငါကိုအတ္တမာနမာနရယ်ဘာလဲလောဘရယ်မာနရယ်ဒိဋ္ဌိရယ်ဒီသုံးခုကိုပေါ့เนาะနောက်တစ်ပတ်မှာသွားမှာပေါ့เนาะပါလဲဆိုတော့မိမိခန္ဓာကိုယ်ပါလဲဆိုတော့ငါဥစ္စာအနေနဲ့ငါအနေနဲ့ငါအတ္တအနေနဲ့ဆွဲလန်းတဲ့အရာကိုပြောတာပေါ့နော်ဒါကြောင့်ငါဥစ္စာအနေနဲ့ငါအနေနဲ့ငါအတ္တအနေနဲ့မရှုမြင်မထင်မသိကြောင်းဖော်ပြတဲ့စာပိုက်ကိုတဲ့လက်ပြန်ပါဦးမယ်ဆရာတော်အဲ့ဒါကိုပြောမှာပေါ့နော်အဲ့ဒါကိုတော့ဦးဇင်းတို့ဟိုနောက်တစ်ပတ်မှသွားတာပေါ့နော်ဣတ္တမမဧတောဟမတ္တမိဣတောမိအတ္တไอ้ปาลีนี่เนาะเอตัมมะมาเอโทหะมัตตะมิจิตโตเมอัตถาติอัตตมานะทิฏฐิเนี่ยซวยลั่นเนาะตัณหามานะทิฏฐิเนี่ยซวยลั่นเนี่ยคราวนี้เนาะอุเซนโนเอ้อล่ะกูเอาตะบัดมาเสร็จพี่တော့ตั้วจ๋าเนาะเอ้ออุเซนโนเตียบ่แลฉิดีเลยสุดတော့ดีลောင်းแน่เว้ยอุเซนโนยัดท่าจ๋าเนาะแกอุเซนโนพุทธตาสนะปิรันติสุตรงนี้สุดพี่ก็จบจ๋าဘုဒ္ဓသာသနာစိရံဒိဋ္ဌိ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 
าดูสาดูสาดูแค่แค่ดูอาจารย์กล่าวประกาศตัวน่าจะยาเรกุดูกันสิเรน่านัดดาเลขนาตัวยากุน่าจะยาเรกุดูกันสินาบ้างโนจังแม่ปุ่นในบังกุลเรกุดอดีเนี่ยเปลี่ยนเมียนดอดเจมเพียงยาลวยยาลวยในดีกูพิจารณาสิพิจารณาพีส่ิเลสเนี่ยพี่สมาร์ทสิพี่สุดที่มาเด็กคนนี้